ယောဂီအလုံးပဲတရားပဲမှတ်ချက်တရားပဲနှလုံးသွင်းကြသစ္စာတရားတို့ကိုမဟုတ်သိမိမနာကြားမိတရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးအားနမောတတ၃ချိန်ဖြင့်ရှက်ကိုကြောလိုက်ကြပါအောင်စို့နမောတတဧကဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဧကဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတတဧကဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးအားနမောတတ၃ချိန်ဖြင့်ရှိခိုးပြီးတဲ့နောက်ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတာမဂုဆရာတော်ဘုရားကြီးညံတော်အားပူဇော်တော်အားဖြင့်ဆရာတော်ဘုရားကြီးခန္ဓာအောင်မချမီရေးဆက်တည်ကုန်ခဲ့တော်မူလနေဗျာလင်္ကာဆောင်ပုဒ်ဖြင့်ဆရာတော်ဘုရားကြီးညံတော်အားပူဇော်လိုက်ကြပါအောင်စို့မူလနေဗျာသစ္စနပတရားကိုညာနှင့်ဘုံဘအစနယမူလဘုဒ္ဓံဝနှင့်ကာလသုံးပြချင်းရနစေဣရှိတွယ်ကိုအလွယ်ကျက်မှတိစေအတိအန္တရာမလူကြောင့်ဒီအဒီနေ့သာသနာတော်နှစ်2566ခုနှစ်ဘောဇာတကရေ1384ခုနှစ်ဝါကောင်လာဇန်9ရက်နေ့ညချမ်းကာလ9နာရီမိနစ်50ချိန်ဖြစ်ပါတယ်နဝမကျိန်မြောက်ခုနှစ်ရက်တရားစခန်းပွဲကြီးဤဒုတိယည၌ယောဂီပေါင်းတို့အားဦးစင်းတို့ကျေးဇူးဆက်မဲ့တရားတော်ကယုံသေးနှင့်မဲ့သေးဘာတရားတော်ပါလဲ။ဘုရားရှင်လူဆန္ဒတော်အတိုင်းဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးထိုးထိုးထွင်းထွင်းနဲ့ခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဟောဖော်ညွှန်ပြဆုဆုံးမခဲ့တဲ့ကျေးဇူးတော်ရှင်ဧကမဟာပန္တိတာမဂုဆရာတော်ဘုရားကြီးညံတော်အားဥထိတ်မှပန်ဆင်ပြီးမန္တလေးတိုင်းဒေသကြီးပျော်ပွေမြို့နယ်ကြီးနီစက်မှုစံပြာကြီးရွာရောဦးချောင်းဆရာတော်နှင့်တကွကောစကန်းနယ်တွင်း၌တင်းသုံးနေတိုင်းကြောင်းကုန်သောဆရာတော်တန်ခါတော်ရှင်မြတ်များဤဘုံရိတ်ကံရိတ်မေတ္တာဤတို့ကိုခိုလုံကဥစဉ်တို့လေးလာထားသလောက်ကျိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုယောဂီပေါင်းတို့အားဟောပြောပြသပေးမှာဖြစ်ပါれ။ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလေနားနိုင်ကြပါစေ။နားရတဲ့အတိုင်းလဲသိကြပါစေ။သိတဲ့အတိုင်းလဲကျင့်ကြံကြိုးကုပ်ပွားများအားထုတ်ပြီးဒီဘဝဒီခန္ဓာမစွန့်မီမဆိုင်ဘဝေနိဗ္ဗာန်မြင်နိုင်သောသူတော်ကောင်းများဖြစ်ကြပါစေလို့ရှေးဥစွာမေတ္တာများပို့သလိုက်ပါれမေတ္တာပို့သတဲ့အတိုင်းလဲကြိုးစားအားထုတ်ကြပါလို့ထပ်မံပြီးတိုက်တွန်းလိုက်ပါれယောဂီပေါင်းတို့ဥစဉ်တို့ဟောပြောမဲ့သစ္စာတရားများကိုမိမိတို့ခန္ဓာကိုဣရိယာပုလေးမြတ်တာစွာဖြင့်ရိုးရိုးတည်တည်လေးလေးစားစားနဲ့နာယူမှတ်သားနိုင်ကြပါပြီ။တန္တရာကြီးကရှိလာသည်နှင့်အမျှမိဘဆွေမျိုးညာတကာဆိုတော်မတော်ဘူးတဲ့သူမရှိကြသည်မို့
ယောဂီတို့တွေသည်တန်ត្រာတိကျောမှဝိပဿနာတရားတွေကိုစူးစမ်းမထုတ်ခဲ့လေတော့ကြည်စံကုဘဝတကွေ့မှပြန်ပြီးတော့မဆုံရဘူးလားယောဂီတို့တို့ဘဝတကွေ့ပြန်ဆုံတွေ့ရတာသည်သစ္စာတိကဲလို့လားမတိကဲလို့လားတိကဲပါဗျာကဲသစ္စာမတိလို့ပြန်ဆုံတာသမုဒယသစ္စာဒုက္ခသစ္စာမေကသစ္စာနိရောဓသစ္စာဆိုတဲ့သစ္စာလေးပါအမြတ်တရားကိုထိုးထွင်းပြီးသိအောင်မကြိုးစားခဲ့ကြတော့ဘဝခန္ဓာရာတိုင်းခန္ဓာရာတိုင်းယဂရုဇနုတ္တတွေအတူတူပဲတေပွဲဝင်ခဲ့ကြရတယ်ဒါဘာကြောင့်လဲဆိုအမှန်တရားသစ္စာအမြတ်တရားသစ္စာတကယ်ခန္ဓာလွတ်မြောက်တဲ့သစ္စာတရားကိုထိုးထွင်းသိအောင်နာကြားမှုလည်းမရှိဘူးတဲ့ခန္ဓာညာရောက်ဒိဋ္ဌိပြောက်အစွဲတွေကောင်အာထုံမှုလည်းမပြုတော့တန်ត្រာထဲမှာရုပ်ပုံမျိုးစုံစွာလဲပြီးတော့တေပွဲကြီးနှွယ်ခဲ့ရဒါကြောင့်ဘုရားရှင်ရဲ့လိုချင်မဟုတ်ဆိုတော့ပြောပါတယ်ဝိပဿနာသာသနာတမင်ယောဟောတိဝိပဿနာဝိပဿနာတရားတိသာသနာတမင်ယေဝသာသနာတွင်း၌တာလျင်ဟောတိဖြစ်၏သူမြတ်ဗုဒ္ဓရဲ့သာသနာနဲ့ကြုံတွန်းဝိပဿနာနဲ့ထိတ်တိုက်တွေ့တွန်းတကယ်သာသနာတွင်းမှာခန္ဓာညာရောဖြစ်တဲ့ဥပဒနာအလုတ်ကိုမလုတ်သေးရတော့ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်တေပွဲကမလွတ်နိုင်သေးဘူးတဲ့ပုဂ္ဂိုလ်တ attva မန္တမြခန္ဓာရဲ့လို့ရလာရင်အိုခြင်းနာခြင်းတေခြင်းတွေနဲ့တွက်လျက်ရင်ဆိုင်တွေ့ရမှာပဲပုဂ္ဂိုလ်တိုင်းတတ္တဝါတိုင်းဟာနောက်ဆုံးဘလို့တည်ကြမလဲဆိုဒီုံတည်နဲ့မဲ့တည်ဒီနှမျိုးတွေကတမျိုးမျိုးတော့တည်ကြရမှာကြည်ပဲဒါကြောင့်သာသနာတွင်လူဖြစ်ခွင့်ရာတုံးမြတ်ဗုဒ္ဓရဲ့အဆုံးမရာတုံးဝိပဿနာတရားကိုမဖြစ်မနေကြိုးစားအားထုတ်ကြရမယ်နောက်ဆုံးတေဂာနီးမှာယောဂရုသုံးတို့မလွဲမသွေရှောင်သွေးဆောင်ဖယ်လို့မရတဲ့အာယုံမျိုးစုံဟာပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းတွေ့ကြမှာတဲ့အဲတော့အသက်ရှင်စဉ်သာသနာနဲ့တွေ့တော့မြတ်ဗုဒ္ဓအဆုံးမရတော့လမ်းခွဲရှာထားမယ်။ဘာခွဲရှာထားမယ်။လမ်းခွဲရှာထား။ဘာလမ်းခွဲလဲဆိုရင်တေချာမှတ်ပါဝိပဿနာလမ်းခွဲ။ဘာလမ်းခွဲလဲ။ဝါစေတဲ့တန်တရာဆက်တဲ့ယောဂရုဇနုတ္တတွေကတံပုရိယနဲ့လမ်းခွဲကြတယ်အတွေ့တာနဲ့လမ်းခွဲကြတယ်အချီနောင်နဲ့လမ်းခွဲကြတယ်ငိုကြွေးမှုနဲ့လမ်းခွဲကြတယ်ပူဆွေးမှုနဲ့လမ်းခွဲကြတယ်ကြေကွဲမှုနဲ့လမ်းခွဲကြတယ်ဆုနစ်မှုနဲ့လမ်းခွဲကြတယ်စိတ်မချခြင်းများစွာနဲ့လမ်းခွဲကြအဲ့ဒါလိုအမျိုးစုံအောင်လမ်းခွဲခြင်းကနောက်ဆုံးဘာနဲ့တွေ့တယ်လဲဆိုအိုနာတေနဲ့ပဲပြန်တွေ့တယ်ဘုမြတ်ဗုဒ္ဓရဲ့သာသနာနဲ့တွေ့တုံးဆိုတော့ဝိပဿနာနဲ့လမ်းခွဲမယ်။ဘာနဲ့လမ်းခွဲမလဲ။ဘုလက်တွေ့ကြကြသစ္စာတရားနာခွင့်မရဘူးလား။ဝိပဿနာတရားလည်းအာထုတ်ခွင့်မရဘူးလား။ဆရာကောင်းနဲ့တွေ့တဲ့အချိန်ဘယ်လိုပြောလဲ။ဆရာကောင်းနဲ့တွေ့တဲ့အချိန်ရရှိရလို့ကြမဟုတ်စတော်ဘုရားကြီးလို့ဆိုတာတကယ်ဆရာကောင်းမယ်။ကန္နာညာရောက်တတိပြောက်ဆိုတဲ့သစ္စာလေးပါအမြတ်တရားတွေကိုတကယ်ကိုထိုးထိုးထွန်းထွန်းကြင့်ကြံကြိုးကိုအားထုတ်ပြီးတော့အနှစ်တရာအစစ်တရားတွေကိုဟောကြားပေးခဲ့တာအဲဒါလိုမဟုတ်စရော်ကြီးလိုမျိုးအနှစ်တရာအစစ်တရားတွေဟောခဲ့တဲ့ပုဂ္ဂိုလ်ကြီးတဲ့တရားတွေကိုနာကြားခွင့်ရတော့အာယုံမှမှနှလုံးသွင်းပြီးကြိုးစားအားထုတ်ခွင့်ရတော့မှယောဂီတို့တည်တည်ချာချာပြပြပြင်းပြင်းကိုလှုပ်ထားနိုင်မှအားထုတ်ထားနိုင်မှဝိပဿနာနဲ့လမ်းခွဲရဲမှဘာနဲ့ကဲယောဂီတို့ကလည်းနောက်ဆုံးဘာနဲ့လမ်းခွဲကျင်တော့အငိုနဲ့လမ်းခွဲကျင်တာလားဝိပဿနာတရားနဲ့လားခြေကွဲဆုနေမှုနဲ့လမ်းခွဲကျင်တာလားဝိပဿနာတရားနဲ့လားဘာနဲ့လမ်းခွဲရမယ်ဆိုတာကြိုသိထားကြိုပြင်ထားနောက်ဆုံးသေးချာပေါက်လမ်းခွဲကြရမှာသမုဒိယတံဟောစဉ်အတွေ့အတာအချီနှောင်အယူရအဆွဲအပွားအရှုပ်ပွားတွေနဲ့လမ်းခွဲရင်တော့အသေးကောင်းနိုင်ပါမလားမှန်ပါပါဗျာအဲ့ဒါလို့ဆိုရင်တော့မဟုတ်စတော်ကြီးစကားနဲ့ပြောရင်မဲ့သေးလိမ့်မယ်ဘလို့သေးလိမ့်မယ်မဲ့သေးပါပါဗျာပြုံးသေးမဲ့သေးထိုးနဲ့သေးဘယ်အသေးကြိုက်ဆုံးလဲပြုံးသေးမဲ့သေးပါပါဗျာ
ဘယ်အသေးကြိုက်လဲယုံသေးကြိုက်တယ်ဆိုရင်ဘာနဲ့လမ်းခွဲနိုင်ရမလဲရေးကြည့်တယ်ဗျယောဂီလူစနောမသေးခင်တော့ဘာတွေနဲ့လမ်းခွဲနေလဲမသိတလုံးနဲ့ခြုံကြောက်ရင်တော့စိတ်မချခြင်းများစွာနဲ့လမ်းခွဲနေတယ်အဖေတို့မေတို့ဖြစ်တဲ့ငါတို့လည်းဥပဒနာတရားကိုအာထုတ်ထားမယ်သားတို့သမီးတို့လည်းဥပဒနာတရားကိုနိုင်သမျှရပြီးအာထုတ်ထားဝိပဿနာတရားအားထုတ်တဲ့ဆိုတာငေရွယ်တာနဲ့မဆိုင်ဘူးလူလက်ပိုင်းနဲ့မဆိုင်ဘူးအသက်ကြီးတာနဲ့မဆိုင်ဘူးအသိဉာဏ်ရှိသလောက်ကြိုးစားအားထုတ်ထားရင်ဘာဝနာညာဟာခန္ဓာထဲမှာကိမ့်နိုင်တယ်ဘာဝနာညာခန္ဓာထဲမှာကိမ့်နိုင်တယ်ဝေါ်ဆက်တဲ့တန်ត្រာဆက်တဲ့ယုတ်ရုစနရဲ့ခန္ဓာထဲမှာလောဘဒေါသမောဟအတ္တမာနဒိဋ္ဌိအိတ်တာမေစရိယမကောင်းတဲ့တရားစိုးတွေကြီးပဲခန္ဓာထဲမှာကိမ့်ခဲ့ကြတယ်တလုံးနဲ့ပြောရင်ဒီခန္ဓာထဲမှာယောဂိသုနုရဲ့ဘဝခန္ဓာထဲမှာကိမ့်ခဲ့တာကတလုံးနဲ့ပြောရင်ကိလေသာတွေကိမ့်ခဲ့တာ။ဘာတွေကိမ့်ခဲ့တာ?ကိလေသာတွေ။အဲ့တော့တိဗီဆိုတဲ့အခြင်းအားစပြီးတော့ဆင်ခြင်မဲ့တိဗီဆိုတဲ့အခြင်းအားစပြီးတော့ပြင်ဆင်မဲ့ဆင်ခြင်မှုပြင်ဆင်မှုတွေအကောင်းလာပြီဆိုရင်ယောဂိသုနုရဲ့ဘဝခန္ဓာထဲမှာဝိပဿနာဉာဏ်တွေအများကြီးကိမ့်လာလိမ့်မယ်။အဲ့ဒီဝိပဿနာဉာဏ်ကြီးအများကြီးကိမ့်လာပြီဆိုရင်နေလဲနေရဲသလိုတည်လဲတည်ရဲသွားမယ်နောက်ဆုံးလမ်းခွဲရဲတဲ့ဘောက်ခွဲရဲတဲ့အခုလဲယောဂီတို့တရားစခန်း9ရက်ဆိုတော့အိမ်နဲ့ဗနေရဲခွဲလာတယ်9ရက်ဒါဆိုရင်နှလုံးသွင်းစင်ကြင်တာနောက်ဆုံးအပီးတောင်ခွဲရမှာနောက်ဆုံး9ရက်ခွဲရမလားအပီးခွဲရမလားဒီခန္ဓာယုံဉာဏ်ကိုစွန့်ပြီးတော့အပိခွဲတဲ့ချိန်ကြာတေချာဘဝနာညာလေးရှုမှတ်ပြီးတော့ဝိပဿနာနဲ့လမ်းခွဲနိုင်ဖို့အတွက်အခုချိန်ဟာစပြီးတော့အာထုတ်မှုဘာလုံးမှုတဲ့ရိုးရိုးချွန်ချွန်လို့လုံးမလဲထဲ့တာထဲ့တာဇွဲတွေတတိတွေမမနာခဲတွေဒီနေရာမှာထဲ့ထားဘာဖြစ်လို့လဲဆိုရင်ဘောဆက်တဲ့တန်တရာဆက်တဲ့ယောဂီတို့စလို့တေချာတဲ့ပြုံးတင်နဲ့မဲ့တည်မဲ့တည်တွေညာခဲ့တယ်မသေးခင်တော့ငိုလိုက်မဲ့လိုက်ရှုံလိုက်မျက်နှာတွေကအမျိုးမျိုးမကောင်းတဲ့ဘက်မှာအမူအရာမျိုးစုံတက်တယ်ဒီမျက်နှာတွေကငိုလဲငိုတက်တယ်ဒီမျက်နှာတွေကရွက်တက်ဆောင်းတက်တယ်ထိတက်ငေါတက်တယ်မကောင်းတဲ့အမူအရာအကုသို့ဖြစ်စေမဲ့အမူအရာမဲ့သိမဲ့အမူအရာတွေဒီမျက်နှာကအကုန်လုံးလုံးတက်တယ်အရာတွေကိုအကောင်းဘက်ရောက်ဖို့ဆိုတာကဝိပဿနာနဲ့ပြင်မှခန္ဓာကိုယ်အနေထားတွေလည်းကောင်းလာမယ်အမူအရာပြပုံတွေလည်းကောင်းလာမယ်အတွေးအကြံတွေလည်းကောင်းလာဝိပဿနာတရားကိုခန္ဓာထဲထည့်နိုင်တဲ့ပုဂ္ဂိုလ်ထည့်နေတဲ့ပုဂ္ဂိုလ်ထည့်တတ်တဲ့ပုဂ္ဂိုလ်တကယ်အားထုတ်တဲ့ပုဂ္ဂိုလ်တွေသီးသာလည်းရင်နောက်ဆုံးမှာဝိပဿနာလမ်းခွဲနဲ့ပြုံးသေးနိုင်မှာဘယ်လိုသေးနိုင်မှာလဲအခုဆရာကောင်းနဲ့မတွေ့ဘူးလားအတော်ဘုရားရှင်ရဲ့လိုချင်မိုးစရိယပြောရတဲ့ဇာတပိကွေမပမာတတမပိစ္ဆဝိပရိစရဏိနောအဟောတဟောတုံမကအနုသာသနီတဲ့ဇာယထမတိခင်ကဥပဒနာတရားအာထုတ်ထားကြရတယ်မပမာတတမေလျောပောဆောက်ရွယ်မနေလိုက်ကြနဲ့တဲ့ပိစ္ဆတေယံညောင်ဆောင်နှစ်ယောက်ဆက်သောခါမှာဝိပရိတာရီနောတည်ခြင်းစိုးကြုံပေါ်လို့နှလုံးသားရမှုရှိကြကုန်သည်မအဟောတမဖြစ်ကြကုန်လင့်တဲ့ဣဒံဤသို့မှာခြင်းသည်ဟောတုံမကံတင်ချစ်သားတို့အားအာမကံငါဖျား၏နုတာတနီ1992ကြိမ်တိုင်တိုင်စိုးရင်လွန်လို့မှာခြင်းပါပေဒီတဲ့ရရှင်ရလို့ကြမိုးစရိယဖျားလို့ကြပြောခဲ့တဲ့နောက်ဆုံးဝိပဿနာလံကွန်းနဲ့ပြုံးသေးဖို့တွေ့ရရှင်ကိုယ်မြတ်ကြီးကမှာခဲ့တယ်ဟေးတဲ့ဝိပဿနာတရားတွေအာထုတ်ကြဝိပဿနာတရားတွေအာထုတ်ကြဆိုပြီးမှာခဲ့တာ1992ကြိမ်ဘယ်နှကြိမ်နဲ့ယောဇောဗျာတက်တော်တင်ရှာနော်ဝိနည်းတက်တော်တကိုခြေချွတ်တော်ရက45နဲ့45ဝါဗျာယောဂီလူစနကိုဝိပဿနာလံကွမ်းနဲ့နောက်ဆုံးပြုံးသေးနိုင်ဖို့မှာခဲ့တာက1992ကြိမ်ဘယ်နှကြိမ်နဲ့ရေးမကြည့်လို့လားရေးကြည့်လို့လား1992ကြိမ်လောက်ထိုင်ပြီးပြီလားအားထုတ်ပြီးပြီလားကြိုးစားပြီးပြီလားရရှင်ကိုရမကြီးမှာခဲ့တာနော်ဘယ်နှကြိမ်နဲ့1992ကြိမ်ဘာအထောက်ကြဝိပဿနာတရားကိုအထောက်ကြဝိပဿနာလံကွယ်နဲ့နောက်ဆုံးပြုံးသေးနိုင်အောင်လို့ဝိပဿနာလံကွယ်နဲ့နောက်ဆုံးပြင်ဆင်ထားကျောကြီးတို့ပြင်ဆင်ထားခန္ဓာကိုယ်ကအသေးနဲ့နီးနေတယ်ခ
န္ဓာကိုယ်ကအဲ့လိုပြင်ဆင်ဆင်ခြင်ထားတဲ့ပုဂ္ဂိုလ်တွေဆိုရင်တတိတွေအာမကောင်းနိုင်ဘူးလားတေခြင်းတရားကိုမပြတ်ပွားသူဟာတတိမြဲတယ်တေခြင်းတရားကိုမပြတ်ပွားသူဟာတတိမမြဲဘူးလားမြဲလားယောဂီတို့စတို့တတိမြဲတာနဲ့တတိမေ့တာဘယ်တင်းရမြတ်တခါတလေတော်တော်စဉ်းစားရတယ်နော်ပစ္စည်းလေးတွေလေတော်တော်စဉ်းစားရတယ်ဟိုနာထာဒီနာထာကြွက်ကိုထားပြီးတော့ရှာလိုက်ရတာဟိုထဲရှာဒီထဲရှာတည်ခြင်းတရားကိုမပြတ်ဆင်ခြင်တဲ့ပုဂ္ဂိုလ်ဆိုရင်တတိတွေကမြဲမြဲလာတယ်တတိတွေခိုင်ခိုင်လာတယ်တတိတွေကောင်းကောင်းလာတယ်တတိမြဲလာတယ်တတိတွေခိုင်လာတယ်တတိတွေကောင်းလာတယ်ဆိုရင်ဒါဘာကြောင့်လဲဆိုရင်တည်ခြင်းတရားကိုဆင်ခြင်လို့အဲ့တော့တတိကောင်းဖို့ဆိုရင်ဘာတရားကိုဆင်ခြင်းမဲ့တေခြင်းတရားကိုဆင်ခြင်းမဲ့ဘဝတစ်ခုဟာအကြာကြီးနေရမှာလားခဏလေးလားခဏလေးရရှိတဲ့အခွင့်အရေးလေးကိုကောင်းကောင်းအသုံးချမှခဏလေးရရှိတဲ့အခွင့်အရေးကိုကောင်းကောင်းအသုံးချမှယောဂီလူစုံတို့ရဲ့ဘဝခန္ဓာမှာအစီအနှစ်ဘာအစီနှစ်လဲဆိုဝိပဿနာအစီအနှစ်ဘာအစီနှစ်လဲအများကြီးမရနိုင်ဘူးလားအများကြီးရနိုင်တယ်เนาะအဲ့တော့ဘဝတစ်ခုခဏနေရာတုံးမှာစွန့်လွတ်မှုတွေလည်းစူးစမ်းရမယ်ဘာတွေစူးစမ်းရမလဲစွန့်လွတ်မှုတွေလည်းစူးစမ်းရမယ်အဲ့ဒီစွန့်လွတ်မှုတွေကဘာတွေလဲဆိုနံပါတ်1ဒါနအပမာဒနံပါတ်2ကဘာလဲလူဒန်းမှုနဲ့စွန့်လွတ်မယ်ဘာနဲ့စွန့်လွတ်မလဲနံပါတ်2ကသီလအပမာဒနံပါတ်2ကဘာလဲဆောင်ထိန်မှုနဲ့ဆွန့်လွတ်မယ်။ဘာနဲ့ဆွန့်လွတ်မလဲ။နံပါတ်3ကတမထအပမာဒ။နံပါတ်3ကဘာပါလဲ။ရှုမှတ်မှုနဲ့ဆွန့်လွတ်မယ်။ဘာနဲ့ဆွန့်လွတ်မလဲ။နံပါတ်4ကဝိပဿနာအပမာဒ။နံပါတ်5ကဘာပါလဲ။အာထုံမှုနဲ့ဆွန့်လွတ်မယ်။ဘာနဲ့ဆွန့်လွတ်မလဲ။ဆွန့်လွတ်မှုဘယ်နဲ့မျိုးလဲ။နံပါတ်1ဒါနအပမာဒနံပါတ်2သီလအပမာဒနံပါတ်3တမထအပမာဒနံပါတ်4ဝိပဿနာအပမာဒစွန့်လွတ်မှုဘယ်နှမျိုးလဲ4နံပါတ်1ကယောဂီတို့စလို့ဒါနအပမာဒစွန့်လွတ်မှုနဲ့လှူဒန်းမှုနဲ့စွန့်လွတ်ရအောင်ယောဂီတို့စလို့ဆိုမှာအလှူဒန်းကင်းတဲ့ပုံကိုပါသလားပါပါဘုရားအကုန်လုံးလှူဒန်းမှုတဲ့ပုံကိုကြည့်ပဲကိုရှာဖွေထားတဲ့စီစဉ်ဥထာလေးကိုရှာဖွေထားတဲ့ပစ္စည်းဥထာလေးကိုဆွန့်လွတ်ရတယ်။ဘာလို့ဆွန့်လွတ်ရတယ်ဆိုဘဝဆိုတာလေကုသိုလ်နဲ့ဆက်ရတာ။ဘဝဆိုတာဘာနဲ့ဆက်ရတာ?ကုသိုလ်နဲ့ဆက်ရတာ။ယောဂီတို့ရရှိနေတဲ့ဘဝတခြားကြောင့်လားကုသိုလ်ကံကြောင့်လား?ဒါနာအပ္ပမာဒလှူဒန်းမှုနဲ့ဆွန့်လွတ်ခဲ့လို့ဒီလိုဘဝဒီလိုခန္ဓာမျိုးသူဂတိမှာရောက်ခွင့်ရှိတာ။ရရှိတဲ့ဘဝမှာလည်းကောင်းကောင်းမွန်မွန်နဲ့နေထိုင်ခွင့်ရှိတာ။အစဉ်ပြေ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 စုံစုံနဲ့နေထိုင်ခွင့်ရှိတာသည်လှူဒန်းမှုနဲ့ဆွန့်လွတ်ခဲ့လို့ဘာနဲ့ဆွန့်လွတ်ခဲ့လို့နောက်တစ်ခုကဘာပါလဲသီလအပမာဒဆောင်ထိန်မှုနဲ့ဆွန့်လွတ်ရတာဘာနဲ့ဆွန့်လွတ်ရတာဆောင်ထိန်မှုဆိုတာတခြားပြောတာလားကိုကျင့်တရားလားနေ့စဉ်ကျင့်သုံးနေသွေးသက်မတနဲ့သုံးစာမကုန်းနဲ့လိန်ညာမပြောနဲ့တည်ရသေးမတောင်းနဲ့မွေးရသေးစာတွေမသုံးဆွဲနဲ့သူများရံမမနဲ့ဆုပ်ပြီးတော့ငါးပါးတိလောက်ကိုခေါ့ပစ္စကတို့ခေါ့လုံကြီးကတို့နေတိုင်းကျင့်သုံးနေတာကိုတော့သီလအပမာဒဆောင်ထိန်မှုနဲ့ဆွန့်လွတ်တာ။ဘာလဲ?ဆောင်ထိန်မှုနဲ့ဆွန့်လွတ်တာ။အဲ့တော့သီလအပမာဒဆောင်ထိန်မှုနဲ့ဆွန့်လွတ်တဲ့ပုံကိုဆိုရင်အသက်ရှင်မယ်။ကျမ်းမာတယ်။အဲကြောင့်ယောဂရသူတို့တယောက်နဲ့တယောက်ဒီခန္ဓာတွေဒီယုံနဲ့နေရတာတူမမတူပဲ။တချို့ယောဂါတွေမများဘူးလား။ကျိုးယောဂါကြတော့ရှိတော့ရှိတယ်ပေါ့သူများလောက်မဆိုးဘူးအဝိဇ္ဇရိယပြောတာပဲခန္ဓာမှရင်ဝေဒနာနဲ့မကင်းဘူးတဲ့သို့ပေမဲ့ဆိုးတာနဲ့တက်တာတော့ကွာတာပေါ့ဒီခန္ဓာတွေကတချို့ဆိုရင်စိတ်ဝင်စိတ်ကမြဲတမ်းမပြတ်ဘူးသွားနေရတယ်တချို့ကပြောတယ်တနစ်နေလို့စိတ်တလုံးမထိုးရဘူးတဲ့ဆောင်းထိန်မှုနဲ့ဆွလွမှုတွေကွာတာလေအကြောင်းတရားအကြောင်းတရားအဲ့ဒါလို့ကွာခဲ့တာအကြောင်းတရားတွေကွာတော့အကျိုးပေးတွေမတူဘူးလေအကျိုးပေးတွေတူနိုင်သလားဟိုတချို့ဆိုရင်အသက်ကဟာဘာမှမကြည့်သေးဘူးကုလိုက်ရတဲ့ဆေးတွေတွားလိုက်ရတဲ့ဆေးကခဏခဏဆောင်းထိန်မှုနဲ့ဆွလွမှုမှာသူ့မှာအားနေခဲ့တယ်ချို့တဲ့ခဲ့တယ်အကြောင်းကံနေမတူတော့အကျိုးပေးတွေကွဲကုန်တယ်အ
အကြောင်းဆောင်းထိန်မှုနဲ့ဆွလွန်မှုကလည်းလုတ်ကိုလောက်ရမယ်ကိုကျင်တရားထိန်ကိုထိန်ရဆွလွန်နိုင်ရမယ်လို့ပြောတယ်နံပါတ်3ကပါလေတမထအပမာဒရှုမှတ်မှုနဲ့ဆွလွန်ရမယ်ဘာနဲ့ဆွလွန်ရမလဲဗရီလေးစိတ်နေရင်လည်းအဆင်မပြေဘူးလားဝင်လေထွက်လေလေးရှုနေရရင်လည်းအဆင်မပြေဘူးလားဘုံတော်လေးပွားနေရရင်လည်းအဆင်မပြေဘူးလားအဲ့ဒါတမထရှုမှတ်ပေါ်မှုနဲ့ဆွလွတ်တာလေအဲ့ဒါလို့ဆွလွတ်တော့ဘယ်အကျိုးရတယ်ဆိုစိတ်တည်ငြိမ်တယ်။ဘာတည်ငြိမ်လဲ?စိတ်တည်ငြိမ်ပါဗျာ။ယောဂီတို့ရဲ့စိတ်ကတည်ငြိမ်တာရဲ့ရောက်ရက်ခတ်တာရဲ့ဘယ်တင်းရမြ။ဘာတည်ငြိမ်ပါဗျာ။စိတ်ကလေးထိမ့်သိမ့်နိုင်တာရဲ့ထွက်ပြေးတာရဲ့ဘယ်တင်းရမြ။ဘာတည်ငြိမ်ပါဗျာ။ဒါလို့ဆိုလွတ်ထားတယ်ဆိုပါတော့ဒီစိတ်ကလေးကိုလေသွားခြင်းဟာသွားဒီခန္ဓာကြီးကလည်းနေခြင်းဟာနေမဲ့ဟဲ့စိတ်ကလေးလွင့်ခြင်းဟာလင်းပြေးခြင်းဟာပြေးဆိုပြီးတော့ဒီစိတ်ကလေးသွားလိုက်လွင်လိုက်ပြေးလိုက်ဘယ်လိုဖြစ်နေလဲသွားလိုက်လွင်လိုက်ပြေးလိုက်စိတ်ကလေးဖမ်းရတာလွယ်သလားစိတ်ကလေးတည်အောင်လုပ်ရတာလွယ်သလားစိတ်ကလေးညင်အောင်လုပ်ရတာလွယ်သလားသမထနဲ့ထိန်ဘာနဲ့ထိန်အရာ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 ဆိုလို့ဘုရားကုံတော်လေးပွားနေစိတ်ကလေးမညင်ဘူးလားစင်စာစိတ်ငြိမ်နီးလည်းရှိတယ်စိတ်တည်နီးလည်းရှိတယ်စိတ်ကြည်နီးလည်းရှိတယ်အကုန်လုံးနေရရှိပြီးသားမလုတ်လို့မို့စိတ်တွေကမတည်တာမကြည်တာမငြိမ်တာအဲကြောင့်တမထရှုမှတ်ပေါင်းမြမှုနဲ့ဒီစိတ်ကိုငြိမ်အောင်တည်အောင်ကြည်အောင်လုပ်လို့ရတယ်အဲလိုငြိမ်သွားရင်ကိုယ်စိတ်ကလေးကိုချမ်းသာပြီးတော့အေးနေတာပဲအရဟံဂုံတော်ပဲပွားပွားဘဂဝါဂုံတော်ပဲပွားပွားအဲ့ဒါလေးကိုချက်20အစိတ်30 50လောက်ပွားလိုက်စိတ်ကလေးကအေးတည်ကြည်ပြီးတော့ငြိမ်သွားတာတကယ်လို့ရင်တကယ်ရယောဂီလူစနဲ့စိတ်တွေဘာလို့ထပ်ပေါက်ရှာပြီးတော့ပြေးပေါက်မှားနေတယ်လဲဆိုရင်ဒီစိတ်ကလေးကိုတမထားနဲ့မထိန်းနိုင်သေးလို့ထိန်းနိုင်တဲ့ပုံကစိတ်ကိုချမ်းသာတယ်စိတ်ကိုအေးမြနေတယ်ဒီစိတ်တွေပူလောင်မှုတွေမကတ်နိုင်တော့ဘူးရှုပ်ထွေးမှုတွေမကတ်နိုင်တော့ဘူးအဲ့ဒါလို့တမထရှုမဲ့ဆွလွန်ပွားများမှုနဲ့အားထုတ်ပြီးတော့စိတ်တည်ကြည်ငြိမ်အောင်လုပ်နိုင်တဲ့ပုံကဆုံးဖြတ်ချက်တွေလည်းမှန်ကန်တယ်ဘာပဲလုပ်လို့တည်တည်ကြည်ကြည်တိတိပပလုပ်နိုင်တယ်တန်တရားမဝင်ဘူးဝိသိကိစ္စမဖြစ်ဘူး။ဘာဖြစ်လို့လဲဒီစိတ်ကိုတမထရှုမှတ်ပွားများမှုနဲ့အချိန်တန်းအချိန်တန်းဆွလွမှုအားကောင်းတဲ့ပုံကိုဟာရှုမှတ်ပွားများမှုအားကောင်းတဲ့ပုံကဒီစိတ်ကလေးကိုထိမ့်သိမ့်နိုင်တယ်ငြိမ်အောင်တည်အောင်ကြည်အောင်လုပ်နိုင်တယ်။ယောဂီတို့ဆိုလို့ဆိုတော့စိတ်ကအမြဲတမ်းနောက်တယ်။ငါစိတ်တွေဒီနေ့မကြည်ဘူးနော်။တအိမ်လုံးတတိထား။ကိုယ်စိတ်မကြည်တာကိုဘေးလူတွေကိုဘွားပေါအောင်ရောက်ရခောင်းလှုပ်သေးတယ်။ငါဒီနေ့စိတ်တွေနော်တော်တော်ဒေါသဖြစ်နေတာနင်တို့ကြက်ကြက်တတိထားကိုယ်စိတ်မကောင်းတော့ကိုယ်စိတ်ယုံညံ့တော့ဘေးလူတိအောင်ပြောပြတာတော်တော်ရှက်ဖို့ကောင်းတယ်ကိုယ်စိတ်မငြိမ်တာကိုယ်စိတ်မတည်တာကိုယ်စိတ်မကြည်တာကိုကိုယ့်ရဲ့မိသားစုကိုယ့်ရဲ့ပေါင်းခြင်းကိုထုတ်ပြောရတဲ့တတိတော်တော်ကိုရှက်ဖို့ကောင်းတယ်ငါစိတ်တွေရောက်ရခန့်နေတယ်နော်ငါပောက်ကွဲမှုတွေဖြစ်လာပြီဆိုဘလို့ရှက်ဖို့ကောင်းတယ်ကိုယ်မကောင်းတဲ့စိတ်ကိုယ်ယုံညံ့တဲ့စိတ်ကိုဘေးလူကိုထုတ်ပြတာလို့ရှက်စရာကောင်းတာလောကမှာရှိကုန်မရှိဘူးကိုယ်စိတ်မငြိမ်ရင်ကိုယ်စိတ်ထိမ့်သိမ့်လို့မရရင်အပြင်ကဒေါသတွေနင်တို့ဘောရောက်သွားမယ်နော်ဒီလိုဖြစ်သေးတာတချို့ကကိုယုံညာတဲ့စိတ်ကိုဘေးလူကိုထုတ်ပြောတယ်။ငါအပြင်မှာအဆင်မပြေဘူးနော်။ကိုယ်သမင်းကိုအသာစားဟုတ်ကလေးကငါလှုပ်လိုက်လို့စိတ်တည်ရနော်။အဲ့ဒါလိုဖြစ်တယ်။ကိုယ်စိတ်ကိုတည်ကြည်အောင်မလုပ်နိုင်ဘူးလေ။ဒါပါနဲ့ထင်ရလေဆိုအရဟံကုံတော်ပွားမှုနဲ့ဝင်လင်ထွက်လေအာနာပါနာရှုမှတ်မှုနဲ့အနိစ္စဒုက္ခနတ္တဆိုနှုတ်ကနဲ့ရွတ်ဆိုမှုနဲ့ထိန်းလိုက်ရင်ဒီစိတ်ကလေးကတည်ကြည်ပြီးတော့ငြိမ်သွားတာ။ထိမ့်သိမ့်နိုင်သွားတယ်။ဟုတ်ရုပ်ရည်စနဘလို့ဖြစ်နေတဲ့ပြဿနာတစ်ခုခုဖြစ်လာရင်ဒီစိတ်ကမတည်ဘူးမကြည်ဘူးရောက်ရက်ခတ်လိုက်ဆိုမျက်နှာယူတော့စူးပုတ်နေတာသူ့လောက်စာကြီးစားနေရတဲ့အချိန်မှာမျက်လုံးကလည်းအနေထားမမှန်တော့ဘူးဗဇက်ကလည်းအနေထားမမှန်တော့ဘူးတဲ့နေတဲ့ဗဇက်တွေလည်းဆောင်းကုန်တာပဲရှေ့ကနေပုံမှန်ကြည့်နေတဲ့မျက်လုံးတွေလည်းတောင့်ကန်ကုန်တာပဲစိတ်တွေမတည်မကြည်မငြိမ်ရင်လေဖြစ်ကောဖြစ်ဘူးလားအကုန်ဖြစ်ဘူးတဲ့အနေနဲ့များတော့စိုးတဲ့ပုံကိုနဲ့နည်းနည်းဖြစ်တဲ့ပုံကိုပဲကြွားတယ်တရားမသိတဲ့ပုံကိုကြတော့ဆူဆူရောရဖြစ်တာပေါ့စိတ်ကိုမထိန်သိမ့်နိုင်သေးတဲ့ပုံကိုကြတော့ဆူဆူရောရဖြစ်တာပေါ့အဲ့တော့ကိုယ်စိတ်တွေပောက်ကွဲနေတာကိုယ်စိတ်တွေမတည်ငြိမ်တာကိုယ်စိတ်တွေရောက်ရခန့်နေတာကိုဘေးလူထုတ်ပြောရတာတော်တော်ရှက်ဖို့ကောင်းတယ်တတိထာပါလို့ရမယ်တတိထာဒီစိတ်တွေပောက်ကွဲတော့မယ်ဆိုရင်ထိန်လိုက်အရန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 ်စိတ်ကိုငြိမ်အောင်ထိန်လိုက်ပကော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 စိတ်ကိုငြိမ်အောင်ထိန်လိုက်ဒီစိတ်ကလေးကငြိမ်သွားပြီအေးသွားပြီဆိုမှကိုပြောချင်တဲ့စကားကိုဖြည်းဖြည်းလေးနဲ့မှန်မှန်လေးပြောတိတိကျကျစကားလုံးတွေတလုံးပြီးတလုံးထွက်လာတာ
ကိုယ်စိတ်ကိုမထိန်သိမ့်နိုင်တဲ့ပုံပေါ်ကြတော့ဘယ်အဖြစ်အပျက်မှန်မှန်ပြောနိုင်မလဲဆက်တက်နေပြည်သူလိုပဲတိုင်းတိုင်းတဲတဲနဲ့စကားတွေကတော့ဘယ်ဟာလိုက်နောက်ထောင်အောင်မှောင်ကိုမသိတော့သူပြောချင်တာဒီပြောသွားတာပြီးကြစကားရှင်းနောက်လည်းမညီဘူးအကြောင်းကျိုးလည်းမညီဘူးပြောချင်တာပြောသွားတာအဲ့တော့သမထအပမဒရှုမှတ်ပွားများမှုနဲ့စွန့်လို့ရမယ်။ဘာနဲ့ရှုမှတ်ပွားများမှုနဲ့စွန့်လို့ရမယ်။စိတ်ကလေးထိန်းတာလွယ်သလားတကယ်ထိန်းနိုင်ရောမရဘူးလားနီးကရှိပြီးသားဘာကရှိပြီးသားတကယ်မလုပ်လို့တကယ်စိတ်တွေမငြိမ်တာယောဂီတို့တရားထိုင်ရင်ပိုးပြီးတော့မသိဘူးလားစိတ်ထိန်းရတာလွယ်သလားငြိမ်နေတာလားပြေးနေတာလားပြေးတာကိုပြန်ထိန်းတာလားလွတ်ထားတာလားအကျိုးအစိတ်ကလေးကိုမထိမ့်ဘူးပြသွားကြရသွားတဲ့အချိန်ဆက်ရင်ငါပြန်ခုံမယ်တဲ့နာရကျင်နာပူရာတွေတိတ်မတည်တော့လေအဲစိတ်ကလေးနေလဲပြေးကြရပြေးလွင့်ကြရလွင့်တဲ့9နာရီရနေထိုင်မှာ6နာရီကြာရင်တော့ပြန်လာတော့တဲ့ဘာဖြစ်လို့ဆိုတရားဖြုတ်မှာမို့တဲ့မဲသူက6နာရီကြီးတော့လွတ်ထားတာပြေးကြရပြေးသွားကြရသွားတဲ့အချိန်ဆက်ပြီဆိုရင်တော့ပြန်လာခဲ့တဲ့နော်အဲ့ကြမှာတာလေးကုံယုံထပြီးတော့မဲအငိန်လေးထိုင်နေသလိုလိုယောဂီကြီးလိုလိုတချို့ကလွင့်ကြရလွင့်နေတာကိုစိတ်ကအဲ့တော့သမထအပမာဒစွန့်လွတ်မှုနဲ့ဗါရဲစွန့်လွတ်မှုနဲ့မမှတ်ဘူးလားမှတ်မလားငြိမ်အောင်မှတ်မှာဘယ်လိုမှတ်မလဲငြိမ်အောင်မှတ်နောက်တစ်ခုကဗါလဲဝိပဿနာအပမာဒအာထုံမှုနဲ့စွန့်လွတ်ရမယ်ဗါနဲ့ဒီမှာဘယ်လောက်ထိုင်ရတယ်တဏှာကြီးအဲ့ဒီတဏှာကြီးကဒီခန္ဓာကိုယ်ကိုဘာလောက်ထားရမလဲစွန့်လွတ်ထားရမယ်ဘာလောက်ထားရမလဲထိုင်ပါပြီဆိုရင်အရိယပုဂ္ဂိုလ်ကိုတေချာပြင်ဆင်ပြီးတော့ငြိမ်ငြိမ်လေးထိုင်နေလိုက်အရိယပုဂ္ဂိုလ်စိတ်တိုင်းကြပြင်ပြီးဆိုရင်မကုန်းနဲ့မဖက်နဲ့မယွက်နဲ့မဆောင်းနဲ့မပြင်းနဲ့မပြောင်းနဲ့မကုန်းနဲ့မဖက်နဲ့မယွက်နဲ့မဆောင်းနဲ့မပြင်းနဲ့မပြောင်းနဲ့ဘယ်နှခေါလို့ယွင်ကောင်းမလဲမကုန်းနဲ့မဖက်နဲ့မယွက်နဲ့မဆောင်းနဲ့မပြင်းနဲ့မပြောင်းနဲ့ထိုင်တော့မယ်ဆိုရင်မကုန်းနဲ့မဖက်နဲ့မယွက်နဲ့မဆောင်းနဲ့မပြင်းနဲ့မပြောင်းနဲ့အ ਨੇ ဆုံး၃ခါလောက်ယွတ်ပြီးတော့ကြာကနာနာဘယ်ဘက်လက်ပေါ်ညာဘက်လက်ကလေးတင်းပြီးတော့ထိုင်လိုက်တော့ထိုင်လို့နိုင်တပတ်တမိနစ်မပြည့်သေးဘူးနဲ့ထင်လေးကုန်ပြီ။ရှေ့ကပြောသွားတယ်မကုန်းနဲ့မဖက်နဲ့မယွက်နဲ့မဆောင်းနဲ့မပြင်းနဲ့မပြောင်းနဲ့ဆို3မိနစ်လည်းပြည့်အောင်ခြေတော်ကလေးကရှေ့ထိုးလိုက်ပြီ။ဝိပဿနာအပမဒအာထုံမှုနဲ့ဆွန့်လွတ်ရတယ်။ဘာနဲ့ဆွန့်လွတ်ရတာ?ဘာကြီးကိုဆွန့်လွတ်တော့?ခန္ဓာကိုယ်ကြီးကိုဆွန့်လွတ်ရတယ်။အချိန်ဘယ်လောက်တုန်း?တဏှာကြီး။တဏှာကြီးဆွန့်လွတ်ရတယ်တနာကြီးကြာသလားဘာမှမကြောက်ဘူးမိနစ်60ပဲရှိတယ်တနာကြီးဘာမှမကြောက်ဘူးရဲ့နာကြီးလေးကလက်ပတ်နေတာလေမိနစ်60ဆိုရင်ဘယ်လောက်ပြေးသွားပြီတော့ကြာသလားရှော့ပေးရအောင်မလားတရားအားထုတ်တဲ့နေရာမှာခန္ဓာကိုယ်ကိုစွန့်လွတ်တဲ့နေရာမှာဈေးမစင်းနဲ့နိဗ္ဗာန်ရောက်အောင်အလို့ဆိုရင်ဈေးမစစ်ရဘူးတဲ့နိဗ္ဗာန်အောင်အောင်အလို့ဆိုရင်အပေကြဖို့ဆိုရင်အော်ဈေးစစ်အောင်မှာပေါ့ရိုးကြီးကြီးမကြပဲတိတိလေးကြအောင်လေဈေးစစ်မှာပေါ့ထင်းငါးချောင်းထိုးမရအောင်နှစ်ချောင်းထိုးအောင်ဈေးစစ်မှာပေါ့အော်ထင်းအများကြီးမထိုးနဲ့နော်တအားပူမှာမလို့နည်းနည်းလျှော့နည်းနည်းလျှော့သုံးချောင်းလုံးလျှော့လိုက်အပယ်ကြဖို့ကြဈေးစစ်မှာတယ်နော်အဲ့တော့ဒီအပယ်မကြဖို့ဆိုရင်ဝိပဿနာအပမတာဘာကိုစွန့်လွတ်ရမလဲခန္ဓာကိုစွန့်လွတ်ရရှုရမှတ်ရအာထုတ်ရရမယ်လို့ပြောတယ်ဆိုပြီးတော့ထိုင်ရတာတကယ်အကြိုင်ကြီးမဟုတ်တဏှာကြီးတည်းရဲ့ယောဂီအစ်စ်တွေပါတယ်ဆိုရင်လည်းတိတိချာချာရှုမှတ်ထိုင်တဲ့ကောင်မှတိချာပြင်ဆင်ပြီးတော့ထိုင်ရတယ်တင်းမြေခွေထိုင်မယ်တင်းမြေခွေထိုင်တဲ့အိရိယာပုမှာဘယ်ဘက်ခြေောက်ကိုတွန်းရထားညာဘက်ခြေောက်ကိုပြင်ရထားဒါအများစုထိုင်တာပြောတာအစဉ်ပြေသလိုထိုင်လို့ရတယ်ဘယ်ဘက်လက်ပေါ်ညာဘက်လက်ကလေးတင်လိုက်လက်မတိတ်ထီလို့အစဉ်ပြေရင်ထီတာအစီထီလို့အစဉ်ပြေရင်လက်ကလေးတစ်ခုရှက်ထားလိုက်အစဉ်ပြေသလိုထားဥဆုံးကံယံပဏိတာရတဲ့ခါးလေးကိုပုံမှန်ထားလိုက်ခါကြီးကိုဆွတ်ဆန့်ခိုင်းတာမဟုတ်ဘူးခေါင်းကြီးရှေ့လည်းမငုတ်စင်နဲ့ခေါင်းကြီးရှေ့ငုံရင်ပိုးကျွန်းဆိုင်သွားခေါင်းကြီးနောက်လည်းမလန်စင်နဲ့နောက်လန်ရင်သူကဒီလိုတွေဖြစ်ခေါင်းလည်းရှေ့မငုတ်စင်နဲ့ခေါင်းလည်းနောက်လန်မနေစင်နဲ့မျက်စိကိုဇင်းငယ်မြောင်မှိတ်လိုက်နှလုံးလေးကဒီလိုအသာရလေးမှိတ်လိုက်အိတ်တဲ့ပုံစံလေးမှိတ်လိုက်အဲ့ဒါလို့ဆိုရင်ဒီကပုကကြိုတင်ပြင်ဆင်မှုတွေအားကောင်းသွားပြီးငြိမ်သွားပြီးစိတ်တိုင်းကြပြီးဆိုမှအာနာပါနာကိုဆက်ပြီးတော့မှတ်ဝင်လေထွက်လေလေးနောက်သူကလေးလေးတို့ထီဝင်သွားတယ်နောက်သူကလေးလေးတို့ထီထွက်သွားတယ်ဒီသဘောလေးဒီသဘောလေးဒီသဘောလေးကိုဟိုစီးကြွားကြညီအောင်ပုံမှန်လေးမှတ်နေလိုက်
အဲ့လိုမှတ်ပြီးတော့15မိနစ်မိနစ်29ကိုအရိယဘုံငြိမ်တယ်လို့ဒီအရိယဘုံငြိမ်တယ်လို့စိတ်ကလေးငြိမ်တယ်လို့ရသွားပြီဆိုရင်အဲ့ဒီကြမှာခန္ဓာဘက်ကိုညှမ်းလိုက်ပြီးတော့ကြည်ခန္ဓာကသူပြကျင်ရာပြမှာပဲကိုကြည့်ကျင်ရာကြည့်လို့မရအောင်အဲ့ကြောင့်မိုးစရိယပြောတယ်ပေါ်ရာရှုရာဝိပဿနာဘယ်လိုပြောလဲခန္ဓာကိုယ်ကလည်းသူပြကျင်တဲ့နေရာပြမှာပဲလေတင်ပပူရင်တင်ပပူတာလေးပြမှာပဲခြေထောက်ကျင်ခြေထောက်ကျင်တာလေးပြမှာပဲခါအောင်ရင်အောင်တာလေးပြမှာပဲနောက်ကျောတောင်းရင်တောင်းတာလေးပြမှာပဲအဲ့ဒါကိုနောက်ကဘသူနဲ့စောင့်ကြည့်ဉာဏ်နဲ့စောင့်ကြည့်ဘုရားဆိုလို့ပြောတာသိကောင်နဲ့ပေါ်ရာရှုတာဝိပဿနာပေါ်ရာအတာလေးထိုင်ရှုနေအောင်လိုက်ရှုတရားလည်းမလို့ရှာရှုတရားလည်းမလို့ခန္ဓာရဲ့တဘာဝအချိန်တိုင်းရင်ပြမှာအသွေးသားအယိုးစစ်အသားအရည်နဲ့တိဆောက်တဲ့ခန္ဓာနာမယ်ကျင်မယ်ပူမယ်ဆူးမယ်အောင့်မယ်ထုံမယ်ကြိုက်မယ်အကုန်ဖြစ်မယ်အဲ့ဒါကိုနောက်ကနေအတာလေးဉာဏ်လေးနဲ့စောင့်ကြည့်နေအောင်မယ်အဲ့လိုစောင့်ကြည့်ရင်တခြားတွေ့မလားအနိစ္စတွေ့မလားအနိစ္စမြဲတာလားမမြဲတာလားမမြဲတဲ့အနိစ္စတခြားလားဆင်းရဲတာလားဆင်းရဲတာတခြားလားဒုက္ခလားအဲ့ဒီဒုက္ခငါပိုင်သလားငါမပိုင်တာတခြားလားအနတ္တလားဒါဆိုခန္ဓာကိုယ်ကြီးကပြမှာပေါ့အနိစ္စဒုက္ခအနတ္တဒါပဲပြမှာပဲလေအဲ့ဒါကိုနောက်ကဘယ်သူနဲ့စောင့်ကြည့်မလဲဉာဏ်နဲ့စောင့်အနိစ္စဒုက္ခအနတ္တတာတခွင်းပြောနေရတာဖြစ်ပြီးတော့ဥရာလေးကလည်းဖြစ်ပြီးတော့ကျင်နာလေးရလည်းဖြစ်ပြီးတော့စုရအောင်နာလေးရလည်းဖြစ်ပြီးတော့အပြီးပြတ်သွားတာလားနောက်တစ်ခုအစာထိုးတာလားဖြစ်လိုက်ပြဲလိုက်အစာထိုးလိုက်ဖြစ်လိုက်ပြဲလိုက်အစာထိုးလိုက်ခန္ဓာကဒီတိုင်းသွားနေတာအဲ့ဒါကိုဉာဏ်နဲ့စောင့်ကြည့်လိုက်ဘာနဲ့စောင့်ကြည့်မလဲခန္ဓာလည်းသူ့လို့သူလုံနေတယ်ဉာဏ်ကလည်းကိုယ့်လို့ကိုယ်လုံလေခန္ဓာလည်းသူပြကျင်ရပြမယ်ဉာဏ်ကလည်းအသေးအတာလေးတည်တည်ချာချာစောင့်ကြည့်ပေးနေုံပဲအဲ့ဒါလို့ဆိုရင်ခန္ဓာကိုယ်ဆွလွတ်မှုမှာကြောက်เสียလို့သေးလားမဟုတ်ပါဘူးခန္ဓာနဲ့ညာနဲ့အလုံးလုံးတဲ့ထဲမှာငါဝင်မရှုံနဲ့ဘယ်သူဝင်မရှုံနဲ့အဲ့ဒါရေးကြည့်တယ်ဗျယောဂီတွေဆိုတော့ဘယ်သူဝင်ဝင်ရှုံငါဝင်ဝင်ရှုံငါတနေရာတည်းလားတကူလုံးလားစံပြမချေပြငါလှုပ်ထားတာဝိုးဗျအဲ့ဒီငါကိုနှင်းထုတ်ပြီးမှဒီခန္ဓာငါဘက်ကိုရှုနိုင်မှယောဂီတွေဆိုတော့တဏှာဤတတိယကောင်းကောင်းဆွလွတ်နိုင်မှအဲ့ဒါကိုပြောပါတယ်ဝိပဿနာအပမာဒါဘာပါလဲဆွလွမှုဘယ်နှမျိုးလဲ၄မျိုးနံပါတ်၁ကဒါနအပမာဒါနံပါတ်၂ကနံပါတ်၃ကနံပါတ်၄ကဒါနသီလသမဏဝိပဿနာဆိုတော့ဒီလိုမျိုးကိုအပမာဒါဆွလွနိုင်ရမယ်မမိနဲ့မမိနဲ့မမိနဲ့လူဓာတ်မှုနဲ့လည်းဆွလွနိုင်ရမယ်မမိနဲ့ဆောင်ထိန်မှုနဲ့လည်းဆွလွနိုင်ရမယ်မမေ့နဲ့ရှုမှတ်မှုနဲ့လည်းဆွလွနိုင်ရမယ်မမေ့နဲ့အာထုတ်မှုနဲ့လည်းဆွလွနိုင်ရမယ်မမေ့နဲ့ဆွလွမှု၄မျိုးကိုမမေ့နဲ့လို့ပြောတာအဲ့ဒါလို့ဆွလွနိုင်ဖို့ဆိုရင်တခြားကြည့်ရမလားခန္ဓာကြည့်ရမလားခန္ဓာဘယ်နှပါခန္ဓာ၅ပါးပြောကြည့်တော့ခန္ဓာဘယ်နှပါးရှိလဲ5ပါးဟောဒီခန္ဓာယထာလို့ပဲနောက်ဆုံးကြတော့เนาะဒီခန္ဓာယထာတော့ယောဂိတို့ဇနဘဝတွေကအိုနာသေးတွေနဲ့ကြုံနေရတာပဲဒီအိုနာသေးရလဲမပါလို့မရဘူးပြောရတာပဲဒီခန္ဓာလဲတခြားရှိတာလားအိုနာသေးရှိတာလားအိုနာသေးရှိတာကဲခန္ဓာကိုယ်တွေကစိတ်ရွှေငွေတွေထွက်တာလားအိုနာသေးတွေထွက်တာလားအိုနာသေးပါပါစိတ်ရွှေငွေတွေကမထွက်လို့ဝယ်ဆင်ရတာပေါ့အိုနာသေးရကြတော့ဝယ်စင်စရာမလိုဘူးပြ။ဘယ်ထရထွက်တော့။ဟိုခြင်းတရားတွေဘယ်ထရထွက်။နာခြင်းတရားတွေဘယ်ထရထွက်။တည်ခြင်းတရားတွေဘယ်ထရထွက်။စိတ်ရွှေငွေတွေဘယ်ထရထွက်။ရောသွားပြီ။ယောဂီတွေရောသွားပြီ။အချိန်နဲ့လိုက်ဖြေတယ်ခန္ဓာကိုယ်ရအိုနာတိပဲထွက်တာစိန်ရွှေငွေတွေမထွက်ဘူးစိန်ရွှေငွေတွေထွက်ရင်ယောဂီတွေအန်ခိုင်းမှာပေါ့ဥစဉ်အကုန်သေသွားမှာဘယ်ခန္ဓာကိုယ်ရစိန်ရွှေငွေထွက်မလဲနောက်ကဘာပြောမလဲမေးလိုက်တော့သူတို့ကလည်းလိုက်ပြီးဖြေချတယ်စောစောကပြောသွားတယ်အပမတာဘယ်နှမျိုးမမေ့နဲ့လို့ခေါ်ပြီးချက်ချင်းမေ့တာအဲ့တော့ခန္ဓာဘယ်နှပါလဲ
ခန္ဓာ၅ပါးရတာကောင်းသလားမကောင်းဘူးထိုင်နေရတာအဆင်ပြေလားအဆင်မပြေရင်မတက်ရကြာကြာရရင်လည်းအဆင်မပြေလားကြာကြာရရင်ရောအဆင်ပြေမလားမပြေရင်ပလက်ကလေးတွေလမ်းကြကြာရင်ကြောတွေမပူဘူးလားကျော်ရီပူရင်အစင်ပြေမလားပြေပါဘူးအဲ့ဒါထပြီးလမ်းလျှောက်လမ်းလျှောက်တော့လေခြေတော့တွေမနာဘူးလားမနာပါဘူးအစင်မပြေဘူးဒီခန္ဓာဘယ်လိုထားလို့မှာဘယ်လိုထားလို့မှာအစင်မပြေတဲ့ဒီခန္ဓာကိုဘယ်လိုအစင်ပြေအောင်လုပ်မလို့ဆိုတရားနဲ့ညှိရမှာဘာနဲ့ညှိရတရားနဲ့ညှိရတရားနဲ့သာညှိမကောင်းမှုတွေမညှိဘူးတဲ့ယောဂီတွေစလို့တရားနဲ့မညှိလို့မကောင်းမှုတွေကဝင်းဝင်ပြီးတော့ညှိနေတာတရားနဲ့ညှိတဲ့ပုဂ္ဂိုလ်ကမကောင်းမှုတွေကိုပယ်ထုတ်နိုင်ပြီတွန့်ထုတ်နိုင်ပြီခွာထုတ်နိုင်ပြီကိုယ်ခန္ဓာကိုကောင်းမွန်စွာထွာကောင်းမွန်စွာထားပြီးတော့တကယ်အစီအနှီးဖြစ်အောင်အသုံးချနိုင်ပြီအဲကြောင့်မသေးခင်ကြိုတင်ပြင်ဆင်ပြီးတော့နောက်ဆုံးပြုံးသေးနိုင်အောင်ဘယ်လိုသေးနိုင်အောင်မကြိုးစားဘူးလားကြိုးစားရမလားကဲလို့ဆိုလိုက်ဆိုကြည့်ပြုံးသေးမဲ့သေးထိုနဲ့သေးဧတိအကြိုက်ဆုံးလေဧတိတဆုံးလေယုံတိမဲ့တိယုံတိမဲ့တိထိုနဲ့တိဧတိအကြိုက်ဆုံးလေဧတိတဆုံးလေကေယောဂီတွေဘယ်တိအကြိုက်ဆုံးလေယုံတိကြောက်တယ်ဆိုရင်မသေးခင်ခင်ရနဲ့မကြောက်အောင်ကြိုးစားမသေးခင်ခင်ရကဘာဖြစ်လို့လဲဆိုယောဂီတို့စနောမသိခြင်း၅မျိုးနဲ့အသက်ရှင်နေတာမသိခြင်းဘယ်နှမျိုးနံပါတ်1ဇီဝိတံဘယ်အသက်ရွယ်မှာသိမလဲဆိုတော့ယောဂီတို့စလို့သိနိုင်သလားမသိဘူးဗျာเนาะဝိကင်းစာလေးလည်းသိနိုင်တာပဲ9နှစ်6နှစ်လည်းသိနိုင်တာပဲ20 40လည်းသိနိုင်တာပဲတက်တန်းစိတ်80 80လည်းသိနိုင်တာပဲเนาะအဲ့ဒါကြောင့်နံပါတ်1ဘယ်အသက်ရွယ်မှာသိမလဲဆိုတော့မသိဘူးတဲ့နံပါတ်2ဘယ်အနာယောဂါနဲ့သိမလဲဆိုတော့လည်းမသိဘူးတဲ့ကျိုးပြီးတော့သိနိုင်သလားသိနိုင်ပါဘူးတော်ပြီးငါခေါင်းကိတ်ယောဂါလေးနဲ့သိမယ်ယောဂါအမိကြိုတက်ထားလို့ရသလားတော်ပြီးငါတော့သွေးတို့ယောဂါလေးနဲ့သိမယ်ဆိုယောဂါအမိကြိုတက်ထားလို့ရသလားတော်ပြီးငါတော့စီးကျူယောဂါလေးနဲ့သိမယ်ဆိုပြီးယောဂါအမိကြိုတက်ထားလို့ရသလားဟောငါတော့တော်ပြီးအေးစစ်စစ်နှလုံးခုန်ထုံးလေးစီးကျမမှန်စွာနဲ့နှလုံးယောဂါလေးနဲ့သိမယ်ဆိုပြီးတော့ယောဂါအမိကြိုတက်ထားလို့ရသလားအကြောင်းနံပါတ်1ဘယ်အနာယောဂာနဲ့သိမယ်ဆိုတာမသိဘူးတဲ့နံပါတ်3ဘယ်ချိန်ခါမှသိမယ်ဆိုတာမသိဘူးတဲ့နံပါတ်3ကပါတယ်မနေ့ချိန်ရဲ့နေ့ချိန်ရဲ့ညချိန်ရဲ့ဘယ်ချိန်သိရင်ကောင်းတော့မသိရဘူးလားသိရမလားသိရပါဘူးမနေ့ကာလသိနေ့ကာလရဲ့ညကာလရဲ့ဘယ်ချိန်သိမယ်ဆိုတော့ယောဂီတို့စလို့သိခွင့်ရှိသလားအဲ့တော့မနေ့ကာလနေ့ကာလညကာလဆိုတဲ့အချိန်ပိုင်းခြားမှာဘယ်ချိန်ကာလမှသိမယ်ဆိုတာလဲယောဂီတို့စလို့မသိနိုင်ဘူးတဲ့ဗျနံပါတ်၄ကဘာလဲဆိုဒီခန္ဓာကိုယ်ကြီးကသိပြီးရင်ဘယ်မှာစွန့်ပြေးရမယ်ဆိုတာမသိဘူးတဲ့ဗျသိနိုင်ပါမလားအတော်တချို့လူကြီးတွေကပြောတော့တို့ကဒီအိမ်မဲအခေါင်းချမယ်အခေါင်းချမယ်တဲ့ပြောတာတို့ကဒီအိမ်ပဲဘိုးစဉ်ပုံစံနေလာတာဒီရွာလေးပဲဒီနေရာပဲဒီကျင်းဒီရွာပဲဒီမှာပဲအခေါင်းချမယ်အလေသွားရင်လည်းဟိုအထက်လည်းသေရောအခေါင်းကဘယ်မှာချခဲ့အောင်အထက်မှာချခဲ့ရဒီသေးလို့ရမလားမရပါဘူးကိုဗစ်ဖြစ်တုန်းကကြည့်ပေါ့ရောက်တဲ့အရာမှာသေတာပဲဦးဇနုတိုက်ထဲကစရောရပါအဲ့ဒါပြန်တော်မူသွားတာပဲစေကံပါစေကံနေအဲ့ဒါအကုန်လုံးလုတ်ခဲ့ရတာပဲတိုက်ထဲမှာတဲ့လို့မရမင်္ဂလာတိုက်ထဲမှာနေပြီမင်္ဂလာတိုက်ထဲမှာခေါင်းချရမယ်မထင်နဲ့သူခေါင်းချခြင်းတဲ့နေရာချရတာအဲ့ကြောင့်တချို့လူကြီးတွေကငါဆွဲနေတို့တော့ဒီအိမ်လေးပဲခေါင်းချမယ်ရမလားမရပါဘူးအဆွဲအဲ့လိုဒီကြီးတာပြောပြီးပြီလေတရားနိခေပဏံတဲ့တည်ပြီးရင်ဒီခန္ဓာကိုယ်ကြီးကဘယ်မှာစွန့်ပြရမလဲဘယ်မှာထားခဲ့ရမလဲဘယ်မှာမြုပ်အောင်မလဲဆိုတော့မသိဘူးတဲ့အဲ့တော့ယောဂီတို့ဆိုတော့အစွဲကတိတ်ကြီးတာเนาะနံပါတ်5ဘယ်ဂတိလာမလဲဆိုတော့မသိဘူးတဲ့နံပါတ်5ကဘာလဲလူပြေနတ်ပြေတလိ္ဆန်ပြေငရဲလူနတ်ပိတ်တာငရဲလူပြေရဲ့နတ်ပြေရဲ့ငရဲ့ပြေရဲ့တိရစ္ဆာန်ရဲ့နတ်ပြေရဲ့ဂတိ၅ပါးမှာဘယ်ဂတိလာမယ်ဆိုတာသိသလားမသိဘူးဗျအဲကြောင့်ဘုရားရှင်ကိုယ်တော်မကြီးကပြောတယ်ယောဂီတို့စနို့တထွေဟာတဲ့မသိခြင်း၅မျိုးနဲ့အသက်ရှင်နေတာမသိခြင်းဘယ်နှမျိုးနံပါတ်1ဘယ်သက်ရွယ်မှာသိမယ်ဆိုတာသိသလားနံပါတ်2ဘယ်နာယောဂာနဲ့သိမယ်ဆိုတာသိသလား
နံပါတ်3ဘယ်အချိန်ကာလမှာတည်မယ်ဆိုတာသိသလားသိပါဘူးနံပါတ်4တည်ပြီးရင်ဒီခန္ဓာကြီးကဘယ်မှာဆွတ်ရမယ်ဆိုတာသိသလားသိပါဘူးနံပါတ်5ဘယ်ဂတိလာမယ်ဆိုတာသိသလားသိပါဘူးမသိဘူးဗျာနော်ငရဲ့တလိษံပိတ်တာလူနတ်ဆိုတဲ့ဂတိ5ပါးမှာဘယ်ဂတိလာမယ်ဆိုတာမသိဘူးအဲ့တော့မသိခြင်း5မျိုးနဲ့အသက်ရှင်နေရတဲ့တူဒီခန္ဓာကိုယ်ကြီးကိုကောင်းကောင်းဆွတ်လို့မယ်ဝိပဿနာအထုတ်ပြီးတော့ဘာအထုတ်ပြီးတော့ဝိပဿနာအထုတ်ပြီးတော့မဆွတ်လို့ရဘူးလားဆွတ်လို့ရမလားအရေးကြီးဆုံးကဝိပဿနာအပမာဒအရေးကြီးဆုံးကအထုတ်မှုနဲ့ဆွတ်လို့ရမယ်ဘာပြောလဲတရားကလေးမလွင်မမိနဲ့လို့ပြောတာဝိပဿနာတရားအထုတ်ဖို့ကိုတရားကလေးမမိနဲ့အစိမ့်နကံအချိန်မှန်မှန်နှလုံးသွင်းမှားမယ်လို့ပြောတယ်နေ့တိုင်းနေ့တိုင်းဝိပဿနာတရားကိုအထုတ်ရမယ်လွတ်သွားတဲ့နေ့မရှိစေအောင်အဲ့ဒါလိုမှယောဂရုကျွန်တော်ဆွန့်လွတ်မှုကပုံမှန်အချိန်ကိုက်ဖြစ်သွားတကယ်တော့ဆုံးဒီခန္ဓာကြီးကိုအပီးမဆွန့်လွတ်ခင်မှာဒီခန္ဓာကြီးကိုကြိုတင်ပြီးတော့ဆွန့်လွတ်နိုင်ရမယ်ယောဂီတို့အလှူဒါန်းနဲ့ဆွန့်လွတ်ဆိုရင်ဆွန့်လွတ်ရတယ်ကိုယ်ကြေရဆောင်တယ်ဆွလို့ရသေးတယ်ဂုံတော်တွေဘွာဆွလို့ရသေးတယ်မိလည်းမမိဘူးတရားအားထုတ်ဖို့ကြောင့်မိမိနေကြတယ်တရားအားထုတ်ဖို့ကြောင့်မမိဘူးလားမိလားမိပါဘူးအားမထုတ်တဲ့ရက်တောင်ယောဂီတို့ရှိတယ်ဒါဓမ္မိတာကြီးမူတာအချိန်မှအချိန်မှအချိန်မှနာကျင်အားထုတ်ခြင်းနာကျင်အားထုတ်ခြင်းဖြစ်နေတာအိမ်မှာရောက်သွားပြီဆိုရင်တော့နာကျင်အားထုတ်ခြင်းဟာအချိန်မှန်နိုင်သေးလားမှန်ပါဘူးမိတဲ့ရက်နဲ့မလုပ်ဖြစ်တဲ့ရက်ပဲများတယ်ဒီရက်ကမေ့သွားတယ်။နောက်ရက်ကျမလုပ်ဖြစ်တော့။နောက်ရက်ကျမလုပ်ဖြစ်တော့ဟိုဘက်ကျမေ့သွားတယ်။မလုပ်ဖြစ်ရတာနဲ့မေ့ရတာနဲ့မေ့ရတာနဲ့မလုပ်ဖြစ်ရတယ်နဲ့ဆိုတော့တရားအထုံးမဲ့အချိန်တရားအထုံးမဲ့အခွင့်အရေးကဆုံးရှုံးသွားတယ်။ကဲယောဂရီဇနုနေတိုင်းထမင်းဟင်းနေမစားဘူးလား။မစားတဲ့ရက်ဘယ်နှရက်ရှိတော့။တရားမထုတ်တဲ့ရက်တော့ရှိတယ်ဗျ။ထမင်းဟင်းနာမစားတဲ့ရက်တရက်မှမရှိတာတရားမထုတ်တဲ့ရက်ကျတော့ရှိတယ်ဗျ။မနေ့စားစားဖို့လည်းမမေ့ဘူးဗျ။နေ့လေစာစားဖို့လည်းမမေ့ဘူးပြညနေစာစားဖို့လည်းမမေ့ဘူးပြကြားတဲ့လက်ဖက်ရည်မုံလေးတောက်တူမရလေးရုပ်စပင်တော်လေးစားဖို့လည်းမမေ့ဘူးပြတရားအားထုတ်ဖို့ကြတော့မဝလို့လားမသိဘူးနော်တရားထုတ်ဖို့ကြတော့မေ့နေတယ်မနေ့စာနေ့စာညနေစာစားဖို့မမေ့ဘူးပြကြားမရည်မကောင်းဘူးဂရင်ဘောလဲနေတောင်မှအင်ရှူဝါလေးတို့မိုင်းလိုလေးတို့အိုပါတင်လေးတို့တော့တောက်မှာပဲပြဒါမဲ့တရားအထုတ်ဖို့ကြတော့မေ့တော့မပြတ်နော်ကျမကြီးကောင်းတော့တန်တော့မြန်တော့စွန့်နိုင်တော့ကြတော့ရှားဖွေရလို့မအားလို့စီးပွားရေးအတွက်လုံပတ်နေရလို့ဆိုမေ့ပြန်ပြီကျမကြီးမကောင်းတော့လည်းမလုံနိုင်ဘူးနေလို့ထိုင်လို့မကောင်းဘူးအယိုးစစ်တွေလည်းမကောင်းဘူးငါမနေတော့ကုန်းထနေရတော့ဆိုကျမကြီးမကောင်းတယ်လည်းမကောင်းတာအကြောင်းပြပြီးမေ့ပြန်ပြီဗျအဲ့တော့ခန္ဓာကိုယ်ကြီးတန်စွန့်နေတော့လည်းရှားရေးဖွေရေးတာသမီးရေးရှုပ်ထွေးနေမေ့ကရမောအိယာပြကဖြစ်ပြန်တော့လဲမလုံနိုင်မရှက်နိုင်လို့ငါဒီချင်းလုံးလုံးမရဘူးဆိုပြီးတော့မေ့ဝိပဿနာအပမာဒတဲ့ရှုမှတ်ပွားများမှုစွန့်လွတ်မှုကိုမမေ့နဲ့လို့ပြောတယ်ဒါမဲ့ယောဂီတို့ဆိုတော့ဘာဖြစ်နေတော့မေ့နေတယ်ဘာဖြစ်နေတော့မေ့နေတယ်အဲ့တော့နေတိုင်းထမင်းနေစားသလိုနေတိုင်းထမင်းနေသုံးဆောင်သလိုဝိပဿနာတရားကိုလည်းနေတိုင်းမဖြစ်မနေအထုတ်သင့်တာပေါ့မမေ့နဲ့လို့ပြောတယ်ထမင်းစားတိုင်းထမင်းစားတိုင်းအော်ဒီထမင်းစားတာဘာလို့ဖို့လဲဒီဟင်းနေစားတာဘာလို့ဖို့လဲခန္ဓာကိုယ်မှာဒီလိုဝှက်ထဲတွေဝှက်ဆင်ပေးနေတာဘာလို့ဖို့လဲဒီခန္ဓာကိုယ်ကြီးကိုအိမ်ကြီးအိမ်ကောင်းတဲ့လုံလုံကြုံကြုံထားတာဘာလို့ဖို့လဲစီးပွားရှာဖို့တက်တက်လားမိသားစုနဲ့နေဖို့တက်တက်လားတောင်းအသင်သမုဒ္ဒရာနဲ့ပျော်ဖို့တက်တက်လားဘဝကိုဒီလိုနေထိုင်ဖို့တက်တက်လားသို့မဟုတ်ဒီလိုခန္ဓာကိုယ်အိမ်ကြီးတွေဝှက်ဆင်ပေးနေတဲ့ပစိုးလုံးကြီးတွေဝှက်ဆင်ပေးနေတဲ့ထမင်းနေနေတိုင်းစားတော့ကျူးမွေးနေရတဲ့ရေမှုချိုတန်ရှင်းပေးနေရတဲ့ဒီခန္ဓာကိုယ်ကြီးကိုဘာလို့ဖို့လဲဘာလို့ဖို့လဲဘာလို့ဖို့လဲဆိုတော့တနေ့ကို3ချိန်လောက်တော့မေးသင့်တယ်ဗျဘယ်နှချိန်လောက်မေးသင့်လဲလွန်ဒီကောင်နေတဲ့ပုံကိုရှိသလားဘူးမှရှိဘူးကိုခန္ဓာကိုယ်ကြီးကိုလုံလုံကျုံကျုံနေတာလေအိမ်နေဆောက်ပြီးတော့နေတဲ့အမိုးတွေနဲ့နေတဲ့အကာတွေနဲ့နေတဲ့တကားတွေတက်တဲ့တကွဲတွေတက်တဲ့ခြံတွေပိတ်တဲ့အိမ်တွေတကားပိတ်တဲ့လုံလုံကျုံကျုံထားတာဒီခန္ဓာကိုယ်ကြီးကိုဘယ်ဥပ္ပအန္တရာယ်ကြောက်တဲ့ခါကျတော့အိုးစားတဲ့နေတိုင်းဆင်ပင်နေရတယ်တန်ရှင်းရည်နေတိုင်းလှုပ်ပေးနေရတဲ့ရှာရေးဖွေရေးသာသမီရေးအရှုပ်ထွေးတဲ့ဒီသက်သက်လားလူဘရောက်လာတာဘာတွက်လဲလူဘရောက်လာတာဘာတွက်လဲကိုကိုကိုမေးခွန်းနဲ့မေးသင့်ဒီခါနာကိုကြီးကိုဒီလိုကောင်းမွန်စွာထောက်ပြီးဘာတွက်အသုံးချမလဲဘာတွက်အသုံးချမလဲဘာတွက်အသုံးချမလဲဆိုတော့အကျဉ်းချင်းမေးသင့်တယ်မြတ်ဗုဒ္ဓရဲ့သာသနာနဲ့ကြုံတော့နောက်ဆုံးပြုံးတည်နိုင်အောင်တရားအားထုတ်ရမယ်
ဘာထုတ်ရမလဲယောဂီတို့ကိုတက်နိုင်တယ်လို့ကိုစွန့်နေတယ်လို့အိမ်နေမဆောက်ဘူးလားတိုက်တာတွေလည်းမဆောက်ဘူးလားအဲ့ဒီမှာလုံလုံချုံချုံမနေဘူးလားနေပါဘူးကိုကိုကိုမေးဒီခန္ဓာကိုယ်ကြီးဘာလုပ်ဖို့လဲဘာလုပ်ဖို့လဲဘာလုပ်ဖို့လဲကိုကိုကိုမေးဘုရားရှင်လိုချင်မိုးစရုပ်ရတော့ပြောတာပဲခမောင်းတို့ဗျာတဲ့အင်ကြီးတွေပစိုးတွေလုံကြီးတွေဝတ်ထည်တွေဝတ်နေတယ်ဝတ်နေတယ်ဆိုတာတခြားမဟုတ်ပါဘူးတဲ့မိုးစရုပ်ရဘယ်လိုပြောတော့ပတ်တီးတွေစီးထားတာပါးတွေစီးထားတာပတ္တီတွေစီးထားတာတဲ့ကုတ္တရာစကားဝင်တဲ့အခါကျတော့ဖြူရောင်ပတ္တီလေးနဲ့အညိုရောင်ပတ္တီလေးနဲ့စီးထားတာ
ကဲခုယောဂရုဇုံတို့ရရှိနေတာခန္ဓာဘယ်နှပါ၅ပါခန္ဓာ၅ပါနော်ပေါက်ပြန်တဲ့သဘောခံစားတဲ့သဘောမှတ်သားတဲ့သဘောပြုပြင်တဲ့သဘောသိတတ်တဲ့သဘောနောက်ဆုံးမှသဘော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 ဆိုတာလေးတွေပါတယ်အစရောရဆံပုံလေးစီထားတော့ကသိကောင်းတာအဲ့ဒီဆံပုံလေးနှလုံးသွင်းဆင်ကျင်လိုက်တာနဲ့ငါဆွဲရပြုတ်နေတာအတီလေးနဲ့ပြုတ်ယူဘက်ကနာဆိုတော့ပေါက်ပြန်ဖို့တက်တက်ဖြစ်ပြီးတော့ပြတ်တာဝေဒနာခန္ဓာဆိုတော့ခံစားဖို့တက်တက်ဖြစ်ပြီးတော့ပြတ်တာသင်္ညေခန္ဓာဆိုတာမှတ်သားဖို့တက်တဲ့ဖြစ်ပြီးတော့ပြတ်တာသင်္ခါရခန္ဓာဆိုတာပြုပြင်ဖို့တက်တဲ့ဖြစ်ပြီးတော့ပြတ်တာဝိညာဉ်နဲ့ခန္ဓာဆိုတာသိဖို့တက်တဲ့ဖြစ်ပြီးတော့ပြတ်တာခန္ဓာ၅ပါးဟာသဘောလေးတွေသဘောလေးတွေသဘောလေးတွေမျိုးဖြစ်ပြီးတော့ပြတ်နေတာဖြစ်တတ်ပြတ်တတ်တဲ့သဘောဘယ်လိုပြောလဲဖြစ်တတ်ပြတ်တတ်တဲ့သဘောယောက်ျားခန္ဓာမိန်းမခန္ဓာပုဂ္ဂိုလ်တ attva ခန္ဓာငါးရီသူရီခန္ဓာဆိုတာမရှိဘူးဖြစ်တတ်ပြတ်တတ်တဲ့ခန္ဓာဘာခန္ဓာအဲ့ဒီဖြစ်တတ်ပြတ်တတ်တဲ့ခန္ဓာကိုတခြားနဲ့ကြည်မလားဉာဏ်နဲ့ကြည်မလားဒီဉာဏ်နဲ့ကြည်ရမှာပေါ့ဒီဉာဏ်နဲ့ကြည်မှဒီခန္ဓာရဲ့အနေဆာဒုက္ခနတ္တအတုပဒုက္ခသစ္စာဖြစ်ချင်းပြချင်းအနေဆာဒုက္ခနတ္တအတုပဒုက္ခသစ္စာဖြစ်ချင်းပြချင်းအဲ့ဒါဘယ်ရပြလဲဆိုရင်ခန္ဓာပြတာအဲ့ဒီခန္ဓာပြတော့နောက်ကညာနဲ့အသာလေးစောင့်ကြည့်နေုံပဲအဲ့ဒါလိုစောင့်ကြည့်မှယောဂီလူစင်တို့ခန္ဓာရဲ့အနေအဆဒုက္ခအနတ္တဒုက္ခသစ္စာဖြစ်ချင်းပြချင်းဒါတွေကမြင်မှာပေါ့အဲ့ဒါလိုမြင်လို့ဆိုရင်ခန္ဓာကြီးကလည်းတော့အချိန်နဲ့များပြနေယောဂီလူစင်တို့ဆိုတာကနောက်ကညာနဲ့စောင့်ပြီးတော့စူးစိုက်ပြီးမကြည့်နိုင်လို့မို့ဒီခန္ဓာရဲ့အနေအဆဒုက္ခအနတ္တမတင့်တဲ့ချင်းဖြစ်ချင်းပြချင်းတွေကမမြင်တာအဲ့တော့ဒါတွေမြင်ဖို့ဆိုရင်ဘယ်သူနဲ့စောင့်ကြည့်ရမလဲညာနဲ့စောင့်ကြည့်ရမယ်ခန္ဓာဘယ်နှပါးရှိလဲအချင်းချုပ်တော့ယုတ်တရားနဲ့ယုတ်တရားနဲ့အဲ့ဒီယုတ်နဲ့မြဲသလားရှိပြီးတော့ဘာသစ္စာရှုတဲ့ညာကခန္ဓာတစ်ချက်ညာတစ်ချက်ခန္ဓာတစ်ချက်ညာတစ်ချက်ခန္ဓာနဲ့ဘာနဲ့ကပ်နေပြီတော့ခန္ဓာနဲ့ညာနဲ့ကတ်နေပြီအဲ့လိုခန္ဓာနဲ့ညာနဲ့ကတ်နေပြီဆိုရင်နောက်ကကိလေသာရှားဝင်နိုင်ပါဦးမလားဘသူနဲ့ကတ်နေရမယ်အဲ့ဒါရေးကြည့်တယ်ပြဆွန့်လွတ်မှုဆွန့်လွတ်မှုဆိုတာကပေးဆက်နိုင်မှာဆွန့်လွတ်ရတာအခုတို့တရားရှုမှတ်တဲ့အခါကျဝေဒနာတွေပြင်းထန်စွာပေါ်မှာပဲဒဏ်တွေပြင်းထန်စွာပေါ်မှာပဲဖောက်ပြန်မှုတွေလည်းပြင်းထန်စွာပေါ်မှာပဲဘလို့ပဲပေါ်လာပေါ်လာအကုန်လုံးကအနေဆရောက်သွားတာဘာရောက်သွားတာအနေဆရောက်တကယ်အနေဆကြီးမရောက်ခင်မတိခင်အနေဆလေးတွေကိုမြင်အောင်ကြည့်ရဒီခန္ဓာကိုယ်ကလည်းမတိခင်အနေဆလေးတွေကိုတစ်ကြိမ်နဲ့ပြတာမဟုတ်ဘူးအကြိမ်ကြိမ်ပြတာမတိခင်အနေဆလေးတွေကိုမြင်နိုင်ကြည့်နိုင်မှတကယ်အနေဆကြီးကိုရင်ဆိုင်ရဲမှဝေဒနာတံဖောက်ပြန်မှုဝေဒနာတံဖောက်ပြန်မှုဆိုတာခန္ဓာရှိသူတိုင်းတွေ့မှာပဲအကြောင်းစတော်ကြီးတွေကပြောတယ်ဒုက္ခဝေဒနာဖြစ်ရလားထိုကမကန့်ချိတယ်မခံတာလည်းပြင်လိုက်ရင်ဉာဏ်စင်မတက်ပြီတဲ့အယိုးကြည်ကြည်အသားကြည်ထုတ်လီလုံးလာပြီတဲ့လုံးလာဇွဲတန်တင်းကြီးခံနိဗ္ဗာန်မျက်မှောက်တိဝေဒနာတံဖောက်ပြန်မှုဆိုတာဘယ်ဟာပြရလဲဆိုခန္ဓာကပြတယ်အဲ့ဒါကိုပြောတယ်စတော်ကြီးတဲ့ဒုက္ခဝေဒနာဖြစ်ရလားထိုကမခံချိတဲ့ဒုက္ခဝေဒနာဖြစ်လာရင်ဖောက်ပြန်မှုတွေဒဏ်တွေဖြစ်လာရင်ယောဂီတွေဆိုတော့ခန္ဓာကြီးအားတွေနဲသွားတယ်မခံနိုင်လျင်ပြင်လိုက်ရင်ဉာဏ်စင်မတက်ပြီမခံနိုင်တဲ့ကကြတောင်းတောင်းနာတာကျင်တာဆူတာအောင့်တာလေးတွေကိုသိပြင်ဖို့မစင်စားနဲ့သိခံပြီးတော့ကြည်ကြည်ရမခံနိုင်ရင်ပြင်လိုက်ရင်ညာစင်မတက်ပြီးတဲ့အယိုးကြည်ကြည်အသားကြည်ထုတ်လီလုံးလာပြီးတဲ့ဆံပုထရတာပြောတာပါအယိုးလည်းမကြည်ပါဘူးအသားလည်းမကြည်ပါဘူးကဲတရားတဏှာတိုင်းတာအယိုးတွေအသားတွေကြည်တာများရှိသလားမရှိပါဘူးအယိုးကြည်ကြည်အသားကြည်ထုံလီလုံးလာပြီးတယ်လုံးလာဇွဲတန်သဲညီခံဘယ်လိုပြောလဲလုံးလာရှိရမယ်ဇွဲရှိရမယ်သဲညီခံရမယ်ဒီခန္ဓာကိုတဏှာကြီးဆွတ်လွတ်တဲ့ပုဂ္ဂိုလ်ဟာလုံးလာရှိရမယ်ဇွဲရှိရမယ်သဲညီခံရမယ်ပြောကြည့်မယ်ပြန်ပြောကြည့်မယ်
ကိုပြောတာကိုမှတ်ထားလုံလရှိရမယ်ဇွဲရှိရမယ်တင်းကြီးခံမယ်လုံလဇွဲတန်တင်းကြီးခံနိဗ္ဗာန်မျက်မှောက်သိတယ်လုံလဇွဲတင်းကြီးခံပြီးကြည့်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ကိုမျက်မှောက်သိနိုင်တယ်ဒီလိုပြောတာအဲ့တော့ယောဂီတို့ဆိုတော့ကတော်ယုံတန်ယုံနာရာကျင်နာပူရာစူရာလေးတွေဖြစ်လာပြီးခန္ဓာကိုယ်ကပေါ်လာပြီးဆိုရင်မရတော့ဘူးငါမရတော့ကြာတော့ကြာနေပြီတဏှာဤပြေကနီးပြီဆိုခန္ဓာပြောတယ်နေမရတော့တော့ဘူးလေနေပါနေတဏှာဤပြေကနီးနီးမနီးနီးတဲ့တခါတလေခန္ဓာနဲ့ကိုယ်နဲ့ယံဖြစ်နေစကားတွေညပြဿနာတွေတက်နော်ဘေးရလူတွေလည်းသူတို့လည်းငါလိုနေမှာပဲအကုန်လုံးကိုယ်နဲ့ရော့ချတော့သူတို့လည်းငါလိုနေမှာပဲတဲ့ဘေးကလည်းကြိလိုက်တော့နည်းနည်းအတန်လေးကြားသလိုပဲတဲ့တဏှာကြီးတော့ပြေကနီးနေပြီဒီဝေဒနာတံဖောက်ဝင်ပြီးငါသိခံပြီးတော့လုံလဇွဲတံတည်ကြီးခံပြီးတော့ကြိလိုက်အောင်မယ်ဆိုနေမနဲ့ဘလောက်ပဲပြောငါမရတော့ဘူးမယ်တော့ခန္ဓာနဲ့ပြဿနာတက်နေတယ်ငါမရတော့ဘူးမရရင်နည်းနည်းလေးလှုပ်လိုက်လေမဟုတ်ရသလောက်ငါကြိလိုက်အောင်မယ်တဲ့ခန္ဓာနဲ့ကိုယ်နဲ့အလုပ်တွေကိုရှုပ်နေတယ်နော်အဲ့တော့ဟိုဘကနေပြောနေတယ်နင်းမရလောက်တော့ဘူးနော်တိတ်တော့မကြံတော့ဘူးဟိုမှာခွေလေးကပြောနေတယ်9မိနစ်ပဲကြံတော့တယ်အဲ့9မိနစ်ငါမရတော့ဘူးလေတကမာကြီးတယောက်ပြောတယ်အရှင်ဘုရားပြောတယ်9မိနစ်ပဲကြံပါတော့တယ်ဆိုတော့တပိတော်မင်းတကဘာလောက်တောင်ထင်နေတယ်ကြံကြံဖန်ဖန်ပြောတယ်9မိနစ်ကိုတကဘာလောက်ထင်နေတယ်ပြင်ကျင်နေပြီလေလှုပ်ကျင်နေပြီပြောင်းကျင်နေပြီရွက်ကျင်နေပြီစောင်းကျင်နေပြီလေအဲ့တော့ကိုတီးခံနိုင်ရမယ်လုံးလဇွဲတန်တင်ကြီးခံဆိုတော့ဒါပြောတာဘာမှဖြစ်မတော်ဘူးရဲ့တုံတုံနာရကျင်နာပူရာစူရာအောင်နာလေးတွေကတိခံပြီးတော့ကြည်မှာအဲ့ဒီပုဂ္ဂိုလ်နိဗ္ဗာန်မျက်မှောက်သိတာဘာလို့စရောကြီးတွေကပြောထားတယ်ဒုက္ခဝေဒနာဖြစ်ရလာထိုကမကန်ကြည့်တယ်မခံတာလျင်ပြင်လိုက်ရင်ဉာဏ်စင်မတက်ပြီတဲ့အယိုးကြည်ကြည်အသားကြည်ထုတ်လေလုံလပြီတဲ့လုံလဇွဲတန်တင်းကြီးခံနိဗ္ဗာန်မျက်မှောက်သိတဲ့ရှုကြည့်ပါအားထုတ်ကြည့်ပါနာရကျင်နာပူရာလေးတွေလည်းဉာဏ်နဲ့ကြည်ရင်ကြည်ရင်နဲ့တူရာလေးတွေလည်းတွေ့မယ်အိိ္ဆာပြတ်သွားမယ်ရောရာလေးတွေလည်းတွေ့မယ်အိိ္ဆာပြတ်သွားမယ်ဆိုးရာလေးတွေလည်းတွေ့မယ်အိိ္ဆာပြတ်သွားမယ်နောက်ကအိိ္ဆာကဖြတ်ချနေတာညာကဒါလေးစောင့်ကြည့်နေုံပဲခန္ဓာကိုယ်မှာပေါ်လာတဲ့ဝေဒနာတံဖောက်ပြန်မှုတွေအိိ္ဆာကိုနောက်ကညာကပြတိုင်းပြတိုင်းဖြတ်ချနေတာကိုဘသူနဲ့ကြည့်ညာနဲ့ကြည့်နာရကျင်နာပူရာလေးတွေကမြဲသလားမြဲပါဖြစ်ပြီးတော့နောက်ထပ်အစ်စ်တကူစာမထိုးဘူးလားဖြစ်လိုက်ပြဲလိုက်အစာထိုးလိုက်ညံကတိပေးလိုက်ပြန်ပြောကြည့်မယ်ဖြစ်လိုက်ပြဲလိုက်အစာထိုးလိုက်ညံကတိပေးလိုက်ဖြစ်ပြီးပြက်မှာကခန္ဓာရဲ့အလုပ်တည်းဖြစ်ပြီးပြက်သွားတော့ကိုတိပေးရမှာကညံရဲ့အလုပ်ဖြစ်ပြီးပြက်တာကခန္ဓာရဲ့အလုပ်ဖြစ်ပြီးပြက်သွားတော့ကိုတိပေးရမှာကညံရဲ့အလုပ်အဲ့ဒါကိုပြောပါတယ်ဖြစ်လိုက်ပြက်လိုက်အစာထိုးလိုက်ညံကတိပေးလိုက်ခန္ဓာကဒီလိုသွားနေတာပဲအဲ့တော့နောက်ကညံတဲ့အတာလေးစောင့်ကြည့်နေလိုက်ရင်အိိ္ဆာတစ်ချက်တည်းတွေ့မှာလားအချက်ပေါင်းများစွာတွေ့မှာလားညင်အောင်ကြည့်စောင့်ကြည့်ဂယုဆိုင်ကြည့်စုဆိုင်ကြည့်ထိုးထွင်းကြည့်ထွင်းဖောက်ကြည့်အိိ္ဆာမြင်ကိုမြင်လိုက်မယ်ပြည့်ရှင်ရလို့ကြောင့်မိုးစရောရဲ့လည်းဒီလိုဟောခဲ့တယ်လေရှိမှဒိဋ္ဌိနဲ့ဝိသိကိစ္စအတိနဲ့ခွာပြီးပြီဆိုရင်ခန္ဓာပြဒမြောက်ကိုညံနဲ့မြင်အောင်ကြည်အဲ့ဒါလိုကြည်နိုင်ရှုနိုင်မှတ်နိုင်တဲ့ပုဂ္ဂိုလ်ဟာနှလုံးသွင်းမှန်မှန်အာယုံကောင်းကိုယူနိုင်တဲ့ပုဂ္ဂိုလ်ဟာနောက်ဆုံးမှပြုံးသေးမယ်နောက်ဆုံးဘလို့သေးမယ်ဥပဒနာတရားအထုတ်တယ်ဥပဒနာတရားအထုတ်တယ်ဆိုတာနောက်ဆုံးဘလို့သေးနိုင်ဖို့ပြုံးသေးနိုင်ဖို့အများစုကပြုံးသေးတာလားမဲ့သေးတာလားယောဂီတို့ကမဲ့သေးတဲ့ထဲပါကျင်လာလားပြုံးသေးတဲ့ထဲလားပြုံးသေးတယ်ပါလူစုံမှန်ကြီးတစ်ချက်ရှေ့ချကိုလုံးပေါ်မှန်ကြီးရှေ့ချပြီးတော့ပြုံးလိုက်အဲအာသိရင်ဒီလိုပြုံးမယ်ဒီလိုလေးဆောင်းလိုက်ပြုံးလိုက်ငါသိရင်ဒီလိုပြုံးမယ်မှန်ရှေ့သွားပြီးအပြုံးလေးကျင့်သစ္စာဓမ္မသာသနာဘိဗံကြီးဓမ္မတရားနာခဲ့ရတယ်ပြုံးသေးတာကောင်းတယ်မှန်ကြီးထောင်ပြီးတော့ပြုံးဒီပြုံးလေးကပိုကောင်းတယ်ငါဒီကနေ့ကြဒီလိုပြုံးမယ်အဲ့ဒါလိုရမလားအဲ့ဒါလိုရရင်ဦးဇနုံမှန်လေးချက်ဝယ်ထားမှာလေးဘက်လေးတန်းထောင်ထားမှာပေါ့နောက်ဘက်လဲလိုက်လို့လဲပြုံးဘေးကြည့်လိုက်ရင်လဲပြုံးရှေ့ကြည့်လိုက်ရင်လဲပြုံးအဲ့တော့မှန်လေးချက်ဆိုတော့အပြုံးလေးမျိုးပေါ့ဘေးလိုက်ပြုံးသိရင်ကောင်းမလားနောက်လှည့်ပြုံးသိရင်ကောင်းမလားရှေ့တဲ့တဲ့ကြည့်ပြီးပြုံးသိရင်ကောင်းမလားဆိုပြီးတော့ဟိုဘက်ဒီဘက်လေးမျက်နှာမှန်ကြီးလေးချက်ထောင်ထားပြီးတော့နောက်လှည့်ပြီးပြုံးသေးတာကောင်းတယ်ဒါနောက်လှည့်ပြုံးသေး
ဘေးကြည့်ပြီးပြုံးသေးတာကောင်းတာဘေးကြည့်ပြုံးသေးဒီဘက်ကြည့်ပြီးပြုံးသေးတာကောင်းတာဒီဘက်ကြည့်ပြီးပြုံးသေးရှေ့ကြည့်ပြီးပြုံးသေးတာကောင်းတယ်ရှေ့ကြည့်ပြုံးသေးအဲ့ဒါလို့လေ့ကျင့်လို့ရမလားအရောက်ရင်လည်းမှန်ကြီးလေးချက်ဝယ်မနေနဲ့အဲ့ဒါလို့ပြုံးသေးလို့မရဘူးဝိပဿနာတရားအားထုတ်တာဝိပဿနာလမ်းခွဲနဲ့ခွဲနိုင်မှအဲ့ဒီပုဂ္ဂိုလ်ကပြုံးသေးနိုင်မှဘာလမ်းခွဲဝိပဿနာလမ်းခွဲဝိပဿနာလမ်းခွဲနဲ့မှဘလို့သေးနိုင်မယ်ပြုံးသေးနိုင်မယ်ရရှိကိုရမကြီးတတ်တော်တရားရှိတော်ဟာဇာနုသုံးနေပုံနာကြီးကလျှောက်တယ်မြတ်စွာဘုရားတဲ့တပည့်တော်မင်းပုဂ္ဂိုလ်တွေတည်သွားပြီဆိုရင်တဲ့မဲ့သေးတာတွေတွေ့တာများတယ်တဲ့ပြုံးသေးတာကိုမတွေ့ဘူးတဲ့ဇာနုသုံးနေပုံနာကြီးအဲ့ဒါလို့လျှောက်တယ်ဗျအဲ့တော့မြတ်စွာဘုရားရှင်ကိုယ်တော်မကြဘလို့မိတ်လဲဆိုဟေးပုံနာကြီးကြောက်ပြီးမဲ့သေးတဲ့ပုဂ္ဂိုလ်၄မျိုးရှိသလိုမကြောက်ဖဲနဲ့ပြုံးသေးတဲ့ပုဂ္ဂိုလ်လည်း၄မျိုးရှိတယ်ကွာဆိုဘုရားရှင်ကိုယ်တော်မကြီးကမိတ်တာဗျအဲ့ဒါမနေ့ပြန်မဟောမယ်ပြီးပြီအချိန်ရလဲစီပြီလေအဲ့တော့ဘလို့သိရင်ကောင်းမလဲပြုံးသေးရင်ကောင်းမယ်ကဲပြုံးသေးမဲ့သေးထိုးနေသေးတဲ့ဘယ်သေးကောင်းပြုံးသေးကောင်းကဲပြုံးသေးဖို့ဆိုရင်ဘယ်ကိုကြည့်မလဲခန္ဓာဘယ်နှပါခန္ဓာ၅ပါးမြဲသလားမြဲပါဘူးဖြစ်ပြီးတော့ဘာသစ္စာရှုတဲ့ဉာဏ်ကခန္ဓာဉာဏ်နဲ့ကပ်နေရင်လူချင်းတဲ့တဏှာလာမလားဆွဲလန်းတဲ့ဥပါဒံလာမလားအာထုတ်တဲ့ကမ္မဘဝလာမလားတဏှာဥပါဒံကမ္မဘဝဆိုတော့ဘာသစ္စာသေးသမုဒိယသစ္စာတိသုံးွယ်သမုဒိယသစ္စာတိလေးွယ်ဇာတိမချုပ်ဘူးလားဇာတိချုပ်တာဘာသစ္စာနိရောဓသစ္စာအဲ့လိုသစ္စာလေးချက်စိုက်အောင်သစ္စာလေးချက်ကပ်အောင်ကြိုးစားအားထုတ်တာတဲ့ပုဂ္ဂိုလ်ဆိုရင်နောက်ဆုံးမဲ့သေးမှာလားပြုံးသေးမှာလားပြုံးသေးဖို့ဆိုရင်ဘယ်ကိုကြည့်မလဲခန္ဓာဘယ်နှပါဖြစ်ပြီးတော့ဘာသစ္စာရှုတဲ့ဉာဏ်ကသေးတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ဆိုင်ဒါဘသူရဲ့ကြိုင်ဘသူရဲ့လမ်းစဉ်ဘသူရဲ့အဆုံးမဘုရားရဲ့ကြိုင်ဘုရားရဲ့လမ်းစဉ်ဘုရားရဲ့အဆုံးမယင်တယ်လဲကိန့်ရောလိုချင်တဲ့နိဗ္ဗာန်မရဘူးလားယောဂီပေါင်းသူတော်ကောင်းတို့လည်းလိုချင်တဲ့နိဗ္ဗာန်ရောက်နိုင်အောင်ဝိပဿနာတရားများကိုကြိုးစားအားထုတ်ကြပါလို့တိုက်တွန်းရင်းအချိန်စေလို့တော်ကြအောင်ဆို Thank you.